Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင်။ VOA American အသံရဲ့2023ခုနှစ်အောက်တိုဘာလ29ရက်တနင်္ဂနွေညချမ်း VOA မြန်မာပိုင်းစီစဉ်ကို Washington DC ကနေတိုက်ရိုက်တင်ဆက်နေပါပြီရှင်။ကျမအင်ဂျင်နိုင်ပါ။ VOA မြန်မာပိုင်းရဲ့ Radio ရုပ်သံအစီအစဉ်ကိုမြန်မာစံတော်ချိန်ည9:00နာရီကနေ10:00နာရီထိတိုက်ရိုက်တင်ဆက်နေပါတယ်။ဒီကနေ့ကစပြီးတော့ကျမတို့ line to meter အပြောင်းလဲနဲ့ထုတ်လွှင့်မယ့်အကြောင်းလဲကြိုတင်အသိပေးပါရစေ။line to meter 19 25 32တို့အပြင် line meter 190 kilohertz 1905တို့ကနေဖန်ယူနာဆင်နိုင်ပါတယ်။မင်္ဂလာညချမ်းပါသောတာရှင်များရှင်ကျွန်မခင်လေးပါ။ဒီညတို့ထိတ်တန့်ရောက်သတင်းတွေကိုမက်အင်ဂျင်နိုင်နဲ့တူတင်ဆက်ပေးသွားပါမယ်။ဒီညမှာထူးခြားတဲ့သတင်းတွေကတော့ပြန်ကြားရေးဝန်ကြီးအောင်ဦးရဲထုတ်ကိုစစ်ကောင်စီကဖမ်းဆီးလိုက်ပါပြီ။အစ္စရေးကဂါဇာမှာလေကြောင်းကနေတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်နေပါတယ်။အစ္စရေးဟာမက်စစ်ပွဲကြောင့်လူအဖွဲ့အစည်းကြားမှာကွဲလွဲမှုတွေတိုးလာတယ်လို့ကုလသမဂ္ဂအကြီးအကဲကပြောဆိုပါတယ်ဆိုတဲ့ထိတ်တန့်ရောက်သတင်းတွေကိုပြောပြပေးသွားပါမယ်ရှင်။ရှမ်းပြည်မြောက်ပိုင်းတိုက်ပွဲသတင်းတွေကိုတင်ပြတဲ့ခါမှာတော့စစ်ကောင်စီစခန်း60နီးပါးတိမ့်ပိုက်ခံရတယ်လို့ဒီပြောခွင့်ရ MNDA ပြောခွင့်ရက VOA ကိုပြောကြားတဲ့သတင်းကိုနားဆင်ရဖို့ရှိပါတယ်။တခါ Israel Hamas စစ်ပွဲအရေးကုလသမဂ္ဂမှာမြန်မာရက်တီချက်အခြေအနေဘယ်လိုရှိနေပါသလဲ။ကျွန်တော်တို့မြင်သည့်အခြေအနေမျိုးမှာပဲအဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးအကြမ်းဖက်တိုက်ခိုက်မှုကိုပေါ့နော်ဘယ်နေရာမှာပဲမဆိုအကြမ်းဖက်တိုက်ခိုက်မှုကိုတော့ကျွန်တော်တို့စန့်ကျင်နေရှုံချဒါပြင်းပြင်းထန်ထန်လည်းရှုံချအောင်ဒါကတော့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းက VOA ကိုပြောသွားတာပါမြန်မာဒီမိုကရေစီရေးရာအစီအစဉ်ကိုတင်ဆက်တဲ့အခါမှာအပြည့်စုံနားဆင်ကြည့်ရှုရဖို့ရှိပါတယ်တခါကပမြန်မာမီဒီယာမြင်ကွင်းမြန်မာပြည်ကပေးစာစတဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်မှာပါအခုတော့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုမက်ခင်လေးနဲ့အတူပြောပြမှာပါရှင်ကြံကြားရေးဝန်ကြီးအောင်ဦးရဲထွတ်ကိုမဟုတ်မမှန်သတင်းတွေရေးသားဖြန့်ဝေခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့စစ်ကောင်စီကဖမ်းဆီးလိုက်ပါတယ်။လူမှုကွန်ရက်စာမျက်နှာပေါ်မှာမဟုတ်မမှန်သတင်းတွေကိုရေးသားဖြန့်ဝေခဲ့တဲ့အတွက်ဦးရဲထွတ်ကိုပုံမှန် 905 စစ်တပ်ပေါ်အကြီးညိုပြက်စီမှုနဲ့အောက်တိုဘာ28ရက်စနေနေ့ညပိုင်းမှာဖမ်းဆီးအမှုဖွင့်စစ်ဆေးနေကြောင်းစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကြံကြားရေးဝန်ကြီးဟောင်းအဖမ်းခံရတဲ့အပေါ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းဘက်က VOA ကိုအတီးပြုတ်ပေမဲ့ဘာကြောင့်ဖမ်းဆီးတယ်ဆိုတာနဲ့ပတ်သက်လို့မေးတဲ့အချိန်မှာဖြေဆိုဖို့ညှင်းဆန်သွားပါတယ်။အငိမ့်စာစစ်အရာရှိတူရဲ့အိမ်လိပ်စာကိုသူ့ရဲ့လူမှုကွန်ရက်မှာထုတ်ဖော်ပြောဆိုတယ်လို့စစ်ကောင်စီကိုထောက်ခံအားပေးတဲ့ Telegram လူမှုကွန်ရက်မှာဆွဆွဲဖော်ပြထားပြီးတပတ်အကြာမှာပဲဦးရဲထွတ်အခုလိုဖမ်းဆီးခံရတာပါ။စစ်ကောင်စီရဲ့ပြန်ကြားရေးဌာနဘက်ကဒီသတင်းကဒီကနေ့ထုတ်ပြန်တဲ့ထုတ်ပြန်ထားချက်မှာတော့ဖမ်းဆီးခံထားရတဲ့ဦးရဲထွတ်ကိုအလုံးမျိုးမှရဲစခန်းကနေရာဇသက်ကြီးပုံမှ905ကနဲ့အမှုဖွင့်ထားပြီးအင်းစိန်ထောင်ကိုပို့လိုက်ပြီးဖြစ်ကြောင်းဖော်ပြထားပါတယ်။အသက်64နှစ်အရွယ်ဦးရဲထွတ်ဟာဦးသိန်းစိန်အစိုးရလက်ထက်မှာပြန်ကြားရေးဝန်ကြီးနဲ့တမရပြောရေးဆိုခွင့်ရှိသူအဖြစ်တာဝန်ထမ်းဆောင်ခဲ့သူလည်းဖြစ်ပါတယ်။ဦးရဲထွတ်ကိုဆွဲချက်တင်ထားတဲ့တမရပြိုကွဲအောင်လှုံ့ဆော်မှုပုံမှန်905ဟာထောင်ဒဏ်3နှစ်အထိချမှတ်ခံရနိုင်ပါတယ်ရှင်။မလေးရှားနိုင်ငံတနိုင်ငံလုံးမှာတရားမဝင်နိုင်ငံသားတွေကိုဇက်တိုက်ဖမ်းဆီးနေရမှာကွာလာလမ်ပူမြို့အနီးဆာလာယံမြို့နယ်တဲကမြန်မာတွေအများဆုံးအလုံးလုံးနေတဲ့ဈေးကြီးတဲကိုဝင်ရောက်ဖမ်းဆီးမှုတွေလုပ်ခဲ့ပါတယ်။အဲ့ဒီတဲမှာမြန်မာအပါဝင်နိုင်ငံသား120ကျော်ဖမ်းဆီးခံရတယ်လို့မလေးရှားနိုင်ငံကနိုင်ငံရေးမြန်မာအရေးတက်ကြွလှုပ်ရှားနေသူဦးဆိုးထက်သိန်းက VOA ကိုပြောပါတယ်။ကျွန်တော်ဆက်နေဆိုတာကျွန်တော်မြန်မာတွေရိုဟင်ဂျာတွေအများကြီးကုပ်ပဲ့ပြီးနေတဲ့မြို့ကြီးပေါ့နော်။ဒီနေ့လောကလည်းမြန်မာဈေးလိုအနေထားမျိုးပေါ့။အဲ့တော့အဲ့ဒီဈေးကို operating ဝင်သွားတာမနက်၄နာရီရနေပြီးတော့၆နာရီခွဲအထိ operating ဝင်တာ။ဝင်တဲ့တုန်းကအဖမ်းခံရတဲ့လူမျိုးတွေကတော့ကျွန်တော်တို့အင်ဒိုနီးရှားတွေမြန်မာတွေဘင်္ဂလားဒေ့ရှ်တွေနဲ့တခြားနိုင်ငံသားအချို့ပါတယ်။ပြီးတော့မလေးရှားဈေးတွေတွေကိုတိုင်းအဖမ်းခံရတာတွေပါပါတယ်ကြာတော့။ဒါပြင်ကွာလာလမ်ပူမြို့တဲကအပတ်စဉ်ဈေးတွေတဲကိုလည်းအရက်ဝင်းနဲ့ရဲတွေဝင်ရောက်ပြီးတော့တရားမဝင်နေထိုင်နေကြတဲ့နိုင်ငံသားတွေကိုဖမ်းဆီးတာတွေရှိတယ်လို့လည်းသူကပြောပါတယ်။အောက်တိုဘာလ13ရက်နေ့တုန်းကလည်းမလေးရှားနိုင်ငံဂျိုဟိုးပြည်နယ်ကစောက်လုံရီလုပ်ငန်းခွင်အနီးတစ်ဝိုက်ကိုလူဝင်မှုကြီးကြပ်ရေးတာဝန်ရှိသူတွေဝင်ရောက်စစ်ဆေးပြီးတော့တရားမဝင်နေထိုင်အလုပ်လုပ်နေသူ200နီးပါးကိုဖမ်းဆီးခဲ့ပါတယ်။အဲ့ဒီထဲမှာမြန်မာနိုင်ငံသား62ယောက်ဖမ်းဆီးခံခဲ့ရပါတယ်ရှင်။
ဣရန်နိုင်ငံရဲ့ဂျီဟတ်ဥပဒေလိုခေါ်တဲ့အစ္စလာမစ်ဝတ်စားစင်ရင်မှုပုံစံကိုချိုးဖောက်တယ်ဆိုတဲ့ဆွဆွဲချက်နဲ့အဖမ်းခံခဲ့ရပြီးတေဆုံးခဲ့ရတဲ့ဆယ်ကျော်သက်ဣရန်အမျိုးသမီးငယ်ရဲ့နာယီအခမ်းအနားကိုလုံခြုံရေးတင်းတင်းကြပ်ကြပ်ချထားမှုတွေနဲ့ပြင်ဆင်နေရတယ်လို့သူ့ရဲ့ဆွေမျိုးတွေကပြောပါတယ်။နော်ဝေးအခြေစိုက်ဟက်ဂေါအခွင့်အရေးအဖွဲ့ကတော့အာနာပိုင်တွေဟာအမီတာဂျေရဗန်ရဲ့ရုပ်လောင်းကိုသူ့ရဲ့ဇာတိမြို့မှာတကြိုဖို့အတွက်တည်ယူခြင်းမပြုဖို့တားမြစ်ထားတယ်လို့မနေ့ကအစောပိုင်းကပြောပါတယ်။အသက်18နှစ်အရွယ်ဂျေရဗန်ဟာအောက်တိုဘာ1ရက်နေ့ကတီဟီရန်မြို့ရှိယထာဘူတာယုံမှာဖမ်းဆီးခံခဲ့ရပြီးမကြာခင်မှာပဲအုံနောက်ထိခိုက်မှုခံစားရကအချိန်တော်ကြာအောင်သတိမေ့မျောခဲ့ပြီးနောက်ပိုင်းသေဆုံးသွားခဲ့ရတာပါ။အီရန်အစိုးရပိုင်းအစ္စလာမ်သမ္မတနိုင်ငံသတင်းအေဂျင်စီထုတ်ပြန်ချက်မှာတော့သွေးပေါင်ခြင်းရုတ်တရက်ကျဆင်းခဲ့တဲ့အတွက်တည်ဆုံးခဲ့ရတယ်လို့ဖော်ပြထားပြီးမြေပပရောက်တက်ကြွလှုပ်ရှားသူတွေကတော့ဂျေရဗန်ဟာဖမ်းဆီးခံရချိန်မှာတိုက်ခိုက်ခံခဲ့ရတဲ့အတွက်တည်ဆုံးလာလို့ဆွဆွဲထားပါတယ်။အီရန်နိုင်ငံမှာမရှာအမီနီတည်ဆုံးမှုကြောင့်ဂျီဟက်ဥရီနဲ့ပတ်သက်ပြီးလအတန်ကြာဆန့်ကျင်ဆန္ဒပြမှုတွေဖြစ်ပွားခဲ့တာတစ်နှစ်ပြည့်ပြီးတဲ့အခုလိုချိန်မှာပဲဆယ်ကျော်သက်အရွယ်ဂျေရဗန်တည်ဆုံးခဲ့မှုထပ်မံဖြစ်ပွားလာတာလည်းဖြစ်ပါတယ်ရှင်။VOA American အသံညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9:00ကနေ 10:00 အထိလိုင်းဒိုမီတာ19 kHz 15953ညလိုင်းဒိုမီတာ25 kHz 11803ညလိုင်းဒိုမီတာ32 kHz 9335တို့အပြင်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 1505တို့ကနေထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။တနင်္ဂနွေည VOA ရဲ့ထိတ်တန့်ရောက်သတင်းတွေကိုတင်ဆက်ပေးနေတာပါရှင်။ကာဇာကမ်းမြောက်ဒေသအခြေအနေတွေဟာနာယီပိုင်းနဲ့အမျှဆိုးရွားလာနေကြောင်းကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကပြောလိုက်ပါတယ်။နီပေါ်နိုင်ငံကိုရောက်နေတဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်ကအစ္စရေးဟာမတ်စစ်ပွဲမီးတောက်လောင်နေတဲ့အကျိုးဆက်ကိုအခုလိုသတိပေးသွားပါတယ်။ The situation in Gaza is growing more desperate by the hour.I regret that instead of a critically needy humanitarian အရှိအလေပိုင်းမှာအခြေအနေတွေဟာနိုင်နဲ့အမျှဆိုးဝါးလာနေပါတယ်။ဂါဇာကမ်းမြောင်ဒေသမှာစစ်ပွဲတွေတဟုန်ဟုန်တောက်လောင်နေပြီးဒေသအနှံ့အန္တရာယ်တွေပြန့်နှံ့နေပါတယ်။လူအဖွဲ့အစည်းကြားမှာကွဲလွဲမှုတွေတင်းမာမှုတွေဟာပွက်လောရိုက်ချင်းချောင်းနေပါတယ်။ဒီလိုအခြေအနေအရေးကြီးတဲ့အခိုက်အတန့်မှာအရက်သားတွေကိုလေးစားကာကွယ်တဲ့အခြေခံမှုတွေကိုရှင်းရှင်းလင်းလင်းသိဖို့ကအရေးကြီးပါတယ်လို့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကပြောသွားတာပါ။သူဟာကာတာနိုင်ငံမှာအစ္စရေးဟာမတ်အရေးဆွေးနွေးပြီးနောက်လေးရက်ကြာခီးစဉ်ဖြစ်နေပေါ်နိုင်ငံကိုရောက်ရှိနေတာပါလူသားချင်းစာနာထောက်ထားမှုဆိုင်ရာအပြစ်ခတ်ရက်စဲရေးတရားခံအားလုံးကိုချွင်းချက်မရှိလွှတ်ပေးရင်းနဲ့ဂါဇာပြည်သူတွေရဲ့လိုအပ်ချက်နဲ့ကိုက်ညီတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကယ်ဆယ်ရေးပစ္စည်းတွေပို့ဆောင်ပေးဖို့အတွက်လည်းသူကပြောသွားပါသေးတယ်ဟာမတ်စ်အဖွဲ့ရဲ့ဝင်ရောက်စီးနင်းစီးနှင်းမှုကြောင့်လူ1400တေဆုံးခဲ့ပြီးအများစုမှာအရက်သားတွေဖြစ်ပြီးတော့တရားခံ230ကိုလည်းဖမ်းဆီးထားပါသေးတယ်ပါလက်စတိုင်းကျမ်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာတော့အစ္စရေးတပ်ရဲ့လက်တုံ့ပြန်မှုကြောင့်ပါလက်စတိုင်းအရက်သားပေါင်း8000ကျော်တိတ်ဆုံးခဲ့တယ်လို့ပြောထားပါတယ်ရှင်။ဂါဇာမှာအစ္စရေးတပ်ဖွဲ့တွေမြေပြင်ကနေစစ်စင်ရေးတိုးချဲ့လှုပ်ဆောင်နေချိန်မှာပဲလေကြောင်းကနေလဲဟာမတ်စ်တွေရဲ့အခြေစိုက်စခန်းတွေဆိုတဲ့နေရာတွေကိုပိတ်မထားတိုက်ခိုက်မှုတွေဟာယာနဲ့ချီရှိနေကြောင်းအစ္စရေးစစ်တပ်ကဒီကနေ့ပြောပါတယ်။ဂါဇာမှာကယ်ဆယ်ရေးလုပ်ငန်းတွေကိုဆွဆွရွရွထိခိုက်စေတဲ့ဖုန်းနဲ့အင်တာနက်လိုင်းတွေတရက်ကြာပြတ်တောက်ခဲ့ပြီးတဲ့နောက်ဒီနေ့မှာတစိတ်တစ်ပိုင်းပြန်ပြီးတော့ပြုပြင်နိုင်ခဲ့တယ်လို့ဒေတာရင်းသတင်းတွေမှာဖော်ပြထားပါတယ်။အစ္စရေးကကျွန်တော်တို့ကိုတုတ်တင်ရှင်းလင်းဖို့ကဘာကြီးနဲ့အဆက်အသွယ်ဖြတ်တောက်လိုက်တာကိုရက်တန့်လိုက်နိုင်လို့ဂုံယူပါတယ်လို့ဂါဇာမှာနေထိုင်သူတအုပ်ကပြောပါတယ်။အစ္စရေးကာကွယ်ရေးတပ်ဖွဲ့ကတော့ဂါဇာကမ်းမြောင်မှာရှိတဲ့ဟာမတ်စ်တွေရဲ့စစ်ဘေးဆိုင်ရာစစ်ဖက်ဆိုင်ရာပိတ်မှတ်450ကျော်စစ်စင်ရေးကုတ်ကဲမှုစင်တာတွေစောင့်ကြည့်ရေးစခန်းတွေနဲ့တင့်ကားဒုံးကျည်ပစ်လို့ရေးစခန်းတွေကိုလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့အစ္စရေးစစ်ဖက်ပြောရေးဆိုခွင့်ရှိသူရေတပ်ဗိုလ်ချုပ်ကြီးဒန်နီယယ်ဟန်ဂရီကပြောပါတယ်ရှင်။ပင်လယ်နက်နဲ့ခရိုင်းမီးယားကျွန်းဆွယ်တွေကညပိုင်းတိုက်ခိုက်မှုတွေမှာဒရုန်း36စင်းပစ်ချခဲ့တယ်လို့ရုရှားကဒီနေ့ပဲပြောပါတယ်။ယူကရိန်းဘက်ကတော့ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးတစုံတရာထုတ်ဖော်ပြောဆိုတာမရှိပါဘူး။ဂျပန်မှာလုပ်တဲ့ G7 အဖွဲ့ရဲ့ဆွေးနွေးမှုအပြီးပူးတွဲထုတ်ပြန်ချက်မှာတော့ရုရှားရဲ့ကျူးကျော်စစ်ကိုရက်စက်ကြမ်းကြုတ်ပြီးမျှတမှုမရှိတဲ့တရားမဝင်ကျူးကျော်စစ်လို့ဖော်ပြထားပါတယ်။ဒါအပြင်ရုရှားနိုင်ငံမှာရှိတဲ့တပ်ကတော်တွေမှာနိုင်ငံရဲ့စီးပွားရေးလူမှုရေးပညာရေးဆိုင်ရာဆွေးနွေးမှုတွေမှာအပြုသဘောမဆောင်တဲ့ဆွေးနွေးမှုတွေကိုမလုပ်ဖို့တားမြစ်ထားကြောင်းဗြိတိန်က
ဝေးဝန်ကြီးဌာနကဒီနေ့ပဲပြောပါရယ်ဒါဟာစစ်အတွင်းရုရှားနိုင်ငံရဲ့သတင်းအချက်လက်တွေကိုရယူဖို့အတွက်ကန့်သတ်လိုက်တာဖြစ်ပြီးမူဝါဒရေးရာကိစ္စရပ်တွေကိုပုံမှန်လင်းလင်းဆွေးနွေးနိုင်ဖို့ပုံမှန်ခက်ခဲစေတယ်လို့လည်းဗြိတိန်ကဝေးဝန်ကြီးဌာနကပြောပါရယ်ယူကရိန်းသမ္မတဇလန်စကီကတော့ရှေ့တန်းမှာတိုက်ပွဲဖော်ဆောင်နေတဲ့ယူကရိန်းနယ်ခြားဆောင်တပ်တွေကိုကျေးဇူးတင်ကြောင်းသူ့ရဲ့နေစဉ်မိန့်ခွန်းမှာထည့်သွင်းပြောကြားထားပါရယ်ယူကရိန်းအရှေ့ပိုင်းဒိုနက်စက်ဒေသအဓိကကျတဲ့အဒီကာမြို့တော်ဝိုင်မှာလည်းတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပါရယ်ဒီတိုက်ပွဲမှာရုရှားဘက်ကတပ်ဖွဲ့ဝင်4,000လောက်သေဆုံးခဲ့တယ်လို့ယူကရိန်းကာကွယ်ရေးဝန်ကြီးရက်စတန်ဦးမရက်ကပြောသွားပါရယ်ရှင်တနူးနေညာချမ်းသတင်းအစီအစဉ်ကိုမက်ခင်လေးနဲ့အတူတင်ဆက်ခဲ့တာပါကျမတို့ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကို Facebook နဲ့ YouTube စာမျက်နှာဖြစ်တဲ့ VOA Burmese News မှာလည်းတိုက်ရိုက်ကြည့်ရှုနားဆင်နိုင်ကြပါရရှင်အခုတော့ရှမ်းပြည်မြောက်ပိုင်းတိုက်ပွဲအခြေအနေကိုကြည့်ကြရအောင်ပါကိုကတ်တအန်းနဲ့ရခိုင်ညီနောင်မဟာမိတ်တိုင်းသားလက်နက်ကိုင်၃ဘွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးတတိယနေ့မှာတော့ရှမ်းပြည်မြောက်ပိုင်းမှာတိုက်ပွဲတွေဆက်ပြီးတော့ပြင်းထန်နေပြီးစစ်စင်ရေးကာလ၃ရက်အတွင်းမှာစစ်စခန်း60နီးပါးတင်းစီခဲ့ကြောင်း MNDA ကိုကန့်တက်က VOE ကိုပြောပါတယ် TNLA တအန်းတပ်တွေကတော့နောင်ချိုနဲ့ဒီမိုးကုတ်မြို့နယ်တွေအတွင်းမှာစစ်ကောင်စီတပ်စခန်းတွေကိုဆက်ပြီးတိုက်ခိုက်နေပြီးတော့တိန်ဒီမြို့ကိုတော့ထိန်းချုပ်ထားသလိုလာရှိုးမန္တလေးလမ်းကိုလည်းဖြတ်တောက်ထားပါတယ်ဒီကနေ့ရှမ်းမြောက်ဒေသကတိုက်ပွဲအခြေအနေရန်ကုန်ကပေးပို့လာတဲ့သတင်းကိုကိုရန်နိုင်ကပြောပြမှာပါကိုကမ် MMDA တအန်း DNL ရခိုင် A တို့ပါဝင်တဲ့ညီနောင်မဟာမိတ်၃ဘွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးစတင်ခဲ့တဲ့၃ရက်မြောက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းဒေသမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေစေရှိနေပါတယ်အဓိကကကိုကမ်ဒေသမှာပြင်းထန်နေပြီးလေကြောင်းကတိုက်ခိုက်မှုမှာကျေးရွာ၂ရွာပျက်စီးခဲ့ရကြောင်းနဲ့၃ရက်အတွင်းစခန်း58ခုသိမ်းဆည်းနိုင်ခဲ့ကြောင်း MMDA အဖွဲ့ပြောရေးဆိုခွင့်ရှိသူလီချာဝင်းက VOA ကိုပြောပါတယ်တိုက်ပွဲအခြေအနေတော့ဆက်လက်ပြင်းထန်နေစေပါပဲဒီလာရှုဒိန်နီမွန်ကူချင်းရွှေဟောဒီကိုကမ်ဖက်ဝါဘောနောစတိုင်တိုက်ပွဲတွေဖြစ်နေစေပါပဲစကောင်စီကကျွန်တော်တို့ရဲ့အချင်းရွှေဟောဒေသမှာရှိတဲ့အဲရွာနေရွာတို့အပေါင်းကျဲပြီးတော့လာပြောဖြက်စီခဲ့ပါတယ်အဲရက်သားနေအိမ်နဲ့တော့များအဖြက်စီပြီးတော့မှကံကောင်းသွားတဲ့အပိတူလူထုတော့ထိခိုက်မှုတော့မရှိဘူးသုံးရက်သာတိုက်ပွဲအချုပ်အနေနဲ့စခန်းစုစုပေါင်းတော့58ခုကိုတင်းဆဲရမိပါတယ်ဒီရွာနေရွာဟာချင်းရွှေရွာဒေသရှိမျိုးဖင်ကြည်ပရွာနဲ့မာလီဖင်ရွာတို့ဖြစ်ပြီးတော့ဒီကနေ့မှာတော့စစ်ကောင်စီတပ်စခန်းဆက်တခုကိုသိမ်းယူနိုင်ခဲ့ကြောင်း MMDA ရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားပါတယ်။နောက်ဆုံးရရှိတဲ့သတင်းတွေအရ MMDA ကချင်းရွှေရွာမျိုးကိုထိန်းချုပ်ထားစေဖြစ်သလိုလောက်ကိုင်းမျိုးကိုလည်းစီရေးရချင်းချောက်ထားတဲ့အခြေအနေမှာရှိနေစေဖြစ်ပါတယ်။ DNL နဲ့ MDY PDF ပူးပေါင်းတပ်ဖွဲ့တွေကတော့ဒီကနေ့နောင်ချိုမြို့နယ်ကြောက်ကြမ်းကြီးရွာအခြေစိုက်စစ်ကောင်စီတပ်စခန်းကိုတိုက်ခိုက်သိမ်းယူခဲ့ကြောင်းနဲ့မိုးကုံမြို့နယ်ညောင်ငုံကြီးရွာဘက်မှာတိုက်ပွဲဖြစ်ပွားနေကြောင်း DNL ကသတင်းထုတ်ပြန်ထားပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒုဗိုလ်မှူးကြီးတိုက်ချော်ကိုဖုန်းခေါ်ဆိုခဲ့ရမှာတော့ဆက်သွယ်လို့မရခဲ့ပါဘူး။နောင်ချိုမြို့နယ်အတွင်းတိုက်ပွဲတွေဖြစ်ပွားနေပြီးတော့ဒေသတွင်းစီးရဲတင်းမာမှုတွေရှိနေတာကြောင့်ကြောင်မဲမြို့နယ်နောင်ပိန်အနီးရှိကျေးရွာတွေကလူ300လောက်နောင်ပိန်ရွာအောင်တမယုံမှာခိုလုံနေကြအကြောင်းကြောင်မဲဒေသခံတို့ကပြောပါတယ်။ကျောင်းကုန်းတော့အကျက်ခဲလုံးနဲ့မောင်ကြည့်ဆိုတဲ့အကျွာလေးရှိတယ်။အဲကျွာလေးနဲ့မင်းရဲ့ရှေ့ကတော့မကြီးရဟဲ့လေ။ကျောင်းရှိတာကမောင်ပိန်ရွာအတင်းထဲမှာအောင်တမယုံဆိုတဲ့အဲတမယုံကလူ300လောက်ရှိတယ်။300ကျော်မယ်ရှင်နဲ့ကူးချက်ထလာတယ်ဆိုတော့လေ။ဒီနေ့နေကင်းပိုင်းမှာတော့ကြောင်မဲမြို့နယ်နောင်ပိန်အနီးဇီးပင်ကြီးမှာပိတ်ဆို့လိုက်တာကြောင့်မန္တလေးလားရှိုးပြည်တော်စုကားလမ်းမှာကားသွားလာတွေရပ်ဆိုင်သွားကြောင်းသူကဆက်ပြောပါတယ်။တစ်ချိန်တည်းမှာပဲတိန်းနီမြို့ကို TNL နဲ့မာမိတ်အဖွဲ့တွေကထိန်းချုပ်ထားပြီးတော့စစ်စင်ရေးကုတ်ကဲမှုဌာနချုပ်စကားဆ16ဘက်မှာတော့စစ်ကောင်စီတပ်ကထိန်းချုပ်ထားသလိုလက်နက်ကြီးနဲ့အပြန်အလှန်ပစ်ခတ်တာတွေဇက်တိုက်ရှိနေပါတယ်။ဒီလိုပြစ်ခတ်မှုတွေဖြစ်ပေါ်နေတာကြောင့်တိန်းဒီမျိုးပေါ်ရှိရက်ွက်၄ရက်ွက်ကပြည်သူတွေဟာဘုံကြီးကျောင်းတွေမှာတွားရောက်ခိုးလုံနေကြရပါတယ်။လာရှုံမျိုးမန်စုဘုံကြီးကျောင်းမှာတော့တိုက်ပွဲတွေဖြစ်ပွားနေတဲ့မိုင်းရော်တိုက်နယ်အုပ်စုဘက်ကစစ်ရှောင်း2,000လောက်လာရောက်ခိုးလုံနေကြသလိုလာရှုံမျိုးအဆက်မှာလည်းပြစ်ခတ်တိုက်ခိုက်တာတွေရှိနေပါတယ်။ည
ီနောင်မာမိတ်သုံးဘွယ်ရဲ့စစ်စင်ရေးတစ်တုံညာနှစ်ခွန်စတင်လိုက်ပြီးနောက်မှာချင်းရွှေဟော်လောက်ကိုင်ဟိုပန်သိန်းနီနန်းခမ်းစတဲ့မြို့တွေမှာတယ်လီဖုန်းအဆက်အသွယ်တွေပြတ်တောက်နေခဲ့သလိုလာရှိုးမူဆယ်နဲ့လာရှိုးလောက်ကိုင်လမ်းတွေဟာအသွားအလာတွေရပ်ဆိုင်းခဲ့တာဖြစ်ပါတယ်။ချမ်းမြောက်ဒေသမှာဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးတော့စစ်ကောင်စီဘက်က29ရက်နေ့ကသတင်းထုတ်ပြန်တာရှိခဲ့ပေမဲ့နောက်ပိုင်းမှာတော့ထပ်မံထုတ်ပြန်တာမတွေ့ရပါဘူးခင်ဗျာ။ကိုရနိုင်ပြောပြသွားတာပါရှမ်းပြည်မြောက်ပိုင်းကတိုက်ပွဲတွေရဲ့နောက်ဆုံးအခြေအနေကိုနားဆင်ကြည့်ရှုခဲ့ကြရတာပါရှင်။သတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခေတ်မှာကမ္ဘာကြီးရဲ့ဘယ်ရက်ဒေသမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ရုံနဲ့သတင်းမှန်တွေရယူနိုင်ပါပြီ။လက်ဖျားလေးနဲ့တစ်ချက်တောက်ရုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဆက်လန်းတွေ One click ခလုတ်တစ်ချက်နှိမ့်ရုံနဲ့ကမ္ဘာရဲ့ရက်ကအသံတွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်။ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VUE Plus application ကို download ရယူပါတနူးနေညာချန် VUE မြန်မာပိုင်းစီစဉ်တွေကိုဆက်လက်တင်ဆက်နေပါတယ်အခုတော့မြန်မာဒီမိုကရေစီရေးရအစီအစဉ်ကိုတင်ဆက်ဖို့အချိန်ရောက်ပါပြီ Israel Hamas စစ်ပွဲအရေးကုလသမဂ္ဂမှမြန်မာရည်တည်ချက်ကိုကျမတို့ကြည့်ကြရအောင်ပါ Israel Hamas စစ်ပွဲနဲ့ပတ်သက်ရင်ညီတိအကြမ်းဖက်မြစ်တီအကြမ်းဖက်မှုကိုမဆိုမြန်မာအနေနဲ့လက်မခံဘူးလို့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တတ်မှတ်ကြီးဦးကျော်မိုးထွန်းက VOE ကိုပြောပါရယ်အရှိအလဲပိုင်းအရေးလွှမ်းမိုးနေတဲ့ကုလသမဂ္ဂမှာမြန်မာအနေနဲ့ရက်တီလှုပ်ရှားနေတဲ့နောက်ဆုံးအခြေအနေတွေနဲ့ပတ်သက်လို့တတ်မှတ်ကြီးဦးကျော်မိုးထွန်းကို Zoom ကနေဆက်သွယ်မေးမြန်းထားပါရယ်ရှင်အခုဆိုရင်ဒီကမ္ဘာအရေးမှာအရင်တော့ဆိုယူကရိန်းအပေါ်ပေါ်ရုရှားကျူးကျော်စစ်ပွဲကချိန်လုံးတောက်လျှောက်လွှမ်းမိုးလာတဲ့ချိန်မှာလည်းတမ်မတ်ကြီးကကုလသမဂ္ဂမှာဒီမြန်မာနိုင်ငံကိုစားပြုပြီးတော့ဟိုဆောင်ရွက်ခဲ့တာတွေရှိတယ်။တခါအခုရုတ်တရက်ဖြစ်လာတဲ့ Israel Hamas စစ်ပွဲဆိုရင်လည်းဒါကုလသမဂ္ဂအခုဆိုရင်လက်ရှိအထွေထွေညီလာခံကိုလည်းလွှမ်းမိုးနေတဲ့ခါကျတော့ဒီတမ်မတ်ကြီးဦးကျော်မိုးထွန်းတို့အနေနဲ့ဒီ Israel Hamas စစ်ပွဲမှာရောကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတနိုင်ငံအနေနဲ့ဘယ်လိုပုံစံမျိုးဆောင်ရွက်နေလဲရှင်။ဟုတ်ကဲ့ကျေးဇူးပါ။ဟိုဒီပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ဒီမှာတော့အားလုံးသိတဲ့အတိုင်းနင်းနေနေကြဲကြဲဝိုင်းရတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်။ဟိုဘာသာရဲ့အတိုင်းကိုဟို in detail ဆိုတော့ကျွန်တော်တို့မလိုက်နိုင်ဘူးပေါ့နော်။ဒါပေမဲ့အရေးကြီးအရေးကြီးဆိုတော့ဟိုပို့ပြီးတော့အာရုံစိုက်ပြီးတော့လိုရတဲ့အဲဥစ္စာမျိုးလည်းရှိပါ။အခုဆိုရင်ဒီ Hamas နဲ့ Israel ကိစ္စမှာဆိုရင်လည်းပေါ့နော်။ဒါဟိုတကယ်ကိုအရေးကြီးတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်တော့ဟိုအချိန်မပေးနိုင်တော့ပါဘူးပေါ့နော်။အချိန်ပေးနိုင်အောင်လုပ်ပြီးတော့ဟိုကျွန်တော်တို့အခြေအနေကိုအနိကတ်အဲဆောင်ပြီးတော့ကြည်လဲရှိပါတယ်ဗောနော်အခုဆိုရင်လဲအဲကျွန်တော်တို့လူညွေးကောင်စီမှာဒါနဲ့ပတ်သက်လို့ resolution တွေတင်တယ်အဲဗီဒီယိုသုံးစွဲမှုတွေလဲရှိတယ်ဗောနော်ဒါကြောင့်အခုထိတော့လူညွေးကောင်စီကနေပြီးတော့ညီတိဆုံးဖြတ်ချက်ကိုမှချမှတ်နိုင်ခြင်းမရှိဘူးဗောနော်ဒါဆိုရင်အခုဆိုရင်အဲမနေ့ကစပြီးတော့ဗောနော်ကျွန်တော်တို့ဒီမှာအခုလာသမကအထွေထွေညီလာခံရဲ့အရေးပေါ်အစည်းအဝေးပေါ့နော် ESS 10 ESS ကိုပြန် resume လုပ်ပြီးတော့မနေ့ကစပြီးတော့ debate လုပ်တယ်ဒီနေ့လည်းဆက်လုပ်နေတယ်နောက်ပြီးဒီနေ့မှာတော့ကျွန်တော် resolution တင်ဖို့ရှိတယ်ပေါ့နော် resolution က Arab group ကနေပြီးတော့ဥဆောင်ပြီးတော့တင်တဲ့ resolution ရှိတယ်နောက်ပြီးတော့အဲ့ဒီမှာပဲ amendments ကိုပေါ့နော်ကနေဒါဥဆောင်ပြီးတင်တဲ့amendments လည်းရှိတယ်ပေါ့နော်ဒါဒီနေ့ကတော့ action ယူဖို့တော့ရှိတယ်ကျွန်တော်တို့အခြေအနေကိုတော့ကျွန်တော်တို့ဟိုပေါ့နော်လေ့လာပြီးတော့အနိကစောင့်ကြည့်နေတဲ့ဥစ္စာရှိတယ်ဒါကျွန်တော်တို့ရဲ့ရည်တည်ချက်ကတော့အားလုံးပေါ့နော်ရှင်းပါတယ်အဲကျွန်တော်တို့မြည်သည့်အခြေအနေမျိုးမှာပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးအကြမ်းဖက်တိုက်ခတ်မှုကိုပေါ့နော်ဘယ်နေရာမှာပဲမဆိုအကြမ်းဖက်တိုက်ခတ်မှုကိုတော့ကျွန်တော်တို့စန့်ကျင်နေရှုံချတာဒါပြင်းပြင်းထန်ထန်လည်းရှုံချပါတို့အလားတူပဲဒီလိုမျိုးတိုက်ခိုက်မှုတွေမှာဒီပြည်ရက်သားပြည်သူတွေအသက်ဆုံးရှုံးရတဲ့ဥစ္စာတွေကိုတော့ကျွန်တော်တို့လက်မခံဘူးဒါကြောင့်အဲ့လိုအသက်ဆုံးရှုံးရတဲ့အတွက်လည်းပေါ့နော်ကျွန်တော်တို့တွေဝမ်းနေတယ်ဆိုတဲ့ဥစ္စာတော့ကျွန်တော်တို့တွေအားလုံးသိတဲ့အတိုင်းအဲ့ဒီအတိုင်းပဲကျွန်တော်ရက်တည်တယ်အားလုံးဟိုဆ iam မလို့လည်းသိတဲ့အတိုင်းပေါ့နော်ကျွန်တော်တို့ acting president လည်းသူ Twitter မှာအဲ့ဖြစ်ဖြစ်ချင်းနေမှာပဲသူဟိုသူသဘောထားကိုထုတ်ပြန်ထားတာလည်းရှိတယ်ပေါ့နော်ကျွန်တော်အနေနဲ့လည်း
ပြီးခဲ့တဲ့ရက်ကဒီဟိုကုလသမဂ္ဂအထွေထွေတတိယကော်မတီပါပဲပေါ့နော်မိကုံးပြောကြားတဲ့ဥစ္စာမှာလည်းခုနပြောတဲ့ရက်တီချက်ပေါ့နော်အခုဖြင့်ဒီပြည်သူရက်သားပေါ့နော်အပြစ်မဲ့ရက်သားပြည်သူတွေအသက်ဆုံးရှုံးရတဲ့ဥစ္စာတွေကိုတော့ကျွန်တော်တို့လက်မခံနိုင်ဘူးဆိုတဲ့ဥစ္စာအာကိုကျွန်တော်တို့ထုတ်ပြောထားတာလည်းရှိတယ်ပေါ့နော်အဲ့ဒီအတိုင်းပဲရက်တီပြီးတော့ပေါ့နော်ကျွန်တော်တို့အခုဒီကုလသမဂ္ဂအထွေထွေညီငါခံလှုပ်ဆောင်မှုတွေမှာတော့ဒီတိုင်းရက်တီပြီးတော့ပါဝင်ဆောင်ရွက်သွားဖို့ရှိပါမယ်ဆိုတဲ့ဥစ္စာလေးတော့တင်ပြလိုပါတယ်ခင်ဗျဟုတ်ကဲ့โอเคสอไอ้เนี่ยมาเนเน่ชี้เอาถัดมาขึ้นมั้ยสรุปရှင်ตะแกรงโบ้ลงอ่ะมั้ยรู้อะคือ resolution RF နိုင်ငံนี่สุပြီးတော့ดินနေတဲ့အချက်မှာဆိုရင်တို့ကအဓိကဟိုဘလို့အချက်မျိုးကိုတို့ဥစားပေးပြီးတော့ဒီတို့တင်သွင်းထားတာတွေ့ရတယ်ရှင်အဲ့မှာပေါ့เนาะဟိုဥကြောင့်မို့ထွန်းတို့တမ်မတ်ကြီးတို့အနေနဲ့ရောတို့ဘလို့ပါဝင်ပြီးတော့ဆုံးဖြတ်ဖို့ရှိလဲရှင်ဟိုကျွန်တော်တို့အခုတော့ခုနအရှိမပြောလို့ပေါ့เนาะအနီးကတော့လေးလာစောင့်ကြည့်ပြီးတော့ကျွန်တော်တို့ NUG အစိုးရနဲ့ညှိနှိုင်းတိုင်ပင်ပြီးတော့ပေါ့နော်အဲဒီအစိုးရရဲ့ရည်တည်ချက်အတိုင်းရည်တည်သွားဖို့တော့ရှိတယ်ဒါကြောင့်အခုကတော့ဒီအချိန်တွေကဟိုပေါ့နော်ဒီဖြစ်ပျက်မှုတွေကတော့အချိန်နဲ့တပင်းညီပြောင်းလဲမှုတွေတိုးတက်မှုတွေရှိနေတဲ့အတွက်ကြောင့်အဲဒီပုံမူတည်ပြီးတော့ကျွန်တော်ဆုံးဖြတ်သွားဖို့ရှိပါမယ်ဆိုတဲ့ဥစားလေးတော့တင်ပြလိုပါတယ်ဒီအောက်တိုဘာလ23ရက်နေ့ပေါ့နော်ဒီတနင်္လာနေ့ကတတိယကော်မတီမှာမြမအရေးဆွေးနွေးပွဲတင်ပြသွားတာတွေလည်းတွေ့ရတယ်အဲ့မှာထူးခြားချက်တွေလည်းတွေ့ရတယ်ပေါ့နော်တကယ်ကုလသမဂ္ဂတာဝန်ရှိသူတွေဘက်ကမြမအရေးကိုပူပေါင်းပြီးသူတို့တင်ပြခဲ့တယ်နောက်တမတ်ကြီးကိုယ်တိုင်လည်းတုံ့ပြန်ခဲ့တဲ့အနေအထားပေါ့နော်ဆိုတော့အဲ့ဒီဆွေးနွေးပွဲရလဒ်အနေအထားပေါ့နောက်ပြီးတော့ဒီဆွေးနွေးပွဲရဲ့impact ပေါ့ပြီးတော့အကျိုးရလဒ်တွေဘလို့ဟိုတတ်မှတ်ကြီးဟိုမြင်လဲရှင်ပုံမှန်ပေါ့เนาะတတိယကော်မတီမှာတော့ပုံမှန်ကတူးချင်းနဲ့ interactive dialogue လုပ်တဲ့ဥစ္စာမျိုးကပိုများပါတယ်ဒါပေမဲ့အဲ့ဒီ23ရက်နေ့ကတော့ဒါဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ပေါ့เนาะတောင်ရှိရဲ့လူ3ယောက်ကနေပြီးတော့ဟိုကျွန်တော်တို့ combine briefing ကိုသူတို့လုပ်တယ်လို့ပြောမှာပေါ့เนาะဆိုတော့ combine briefing ဖြစ်တဲ့အတွက်ကြောင့်လဲပေါ့เนาะပို့ပြီးတော့တစ်ချိန်ထဲမှာဒီသက်ဆိုင်ရာလူတွေကနေပြီးတော့တင်ပြအဖွဲ့ဝင်နိုင်ငံတွေအပေါ်ဟိုတင်ပြသွားတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ပို့ပြီးတော့ impact full ဖြစ်တယ်လို့တော့ကျွန်တော်တော့မြင်ပါတယ်ပေါ့နော်အာဒီကြာချိန်ကလည်းကျွန်တော်အချမ်းပြင်းတော့ပေါ့နော်ဟိုနှစ်နာရီလောက်ကြာတယ်လို့တော့ပြောလို့ရပါတယ်နောက်ပြီးတော့တဦးပြောရတဲ့ဥစ္စာတွေကလည်းဒီမြေပြင်မှာတကယ်ဖြစ်ပျက်နေတဲ့ဥစ္စာတွေနောက်ပြီးတော့မြေပြင်မှာကျွန်တော်တို့ပြည်သူတွေပေါ့ကိုခံစားနေရတဲ့ဥစ္စာတွေနောက်ပြီးတော့ဒီပြည်သူတွေပေါ့စစ်တပ်ကမတရားနှိမ်ပယ်နှိပ်စက်တပ်ဖြတ်နေတဲ့ဥစ္စာတွေကိုသူတို့ကတကယ်ဟိုပေါ့နော်ဟိုမြင်သာထင်သာဖြစ်အောင်သူတို့တင်ပြသွားတဲ့ဥစ္စာမျိုးဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒါကြောင့်ကျွန်တော်ခုနအရှိရပြောလို့ impactful ဖြစ်တယ်ဆိုတဲ့ဥစ္စာတော့ပြောလို့ရပါတယ်နောက်ပြီးတော့ဒီ combine briefing ကဒါဒီကျွန်တော်တို့တတိယ committee ရဲ့တမိုင်းမှဒါပထမဆုံးလို့ပဲပြောလို့ရတာပေါ့เนาะဒါကြောင့်မြန်မာနိုင်ငံကိစ္စနဲ့ပတ်သက်ပြီးတော့ဒါမြန်မာနိုင်ငံကိစ္စနဲ့ပတ်သက်တာရောအဲနောက်ပြီးတော့ဒီတတိယကော်မတီရဲ့အရင်တမိုင်းရောင်းနေမှာပေါ့เนาะဒါ combine briefing တော့မျိုးလုပ်တာကတော့ဒါပထမဆုံးဖြစ်တယ်အဲ့ဒီမှာခါတိုင်းဒီအဲ့လိုကုလသမဂ္ဂဒုက္ခိုလ်စလဲတွေနောက်တာဝန်ယူထားတဲ့သူတွေကမြန်မာနိုင်ငံအစင်ခံစားကိုသူတို့တင်သွင်းလို့ရှင်ဟိုကန့်ကွက်နေတဲ့နိုင်ငံတွေရှိရပေါ့အထူးသဖြင့်တရုတ်တို့ရုရှားတို့ပေါ့နော်ဒါပေမဲ့ဒီတစ်ခေါက်မှာကတရုတ်ကိုယ်တိုင်ကလည်းဟိုကန့်ကွက်ပါတယ်ဆိုတာမျိုးသူတို့ချင်းချင်းရှားရှားပေါ့ပေါ့တင်ပြောမသွားဘဲနဲ့မြန်မာနိုင်ငံမှာဖြစ်နေတဲ့အခြေအနေတွေကိုလည်းထောက်ပြပြောဆိုသွားတယ်နောက်အာဆီယံနိုင်ငံတွေကြည့်နေတာမတ်ကြီးပြောသလိုပဲသူတို့တွေကဒါတကယ်လက်တွေ့အခြေအနေတွေကိုဆွေးနွေးသွားတာတွေလည်းတွေ့ရတော့အဲ့ဒါတွေကဟိုဘာကြောင့်ဟိုအပြောင်းလဲတွေဖြစ်လာတယ်လို့ဟိုသုံးသပ်လဲရှင်တကယ်မြေပြင်မှာဖြစ်ပျက်နေတဲ့ဥစ္စာတွေကိုဖုံးကွယ်လို့မရပါဘူးပေါ့နော်။ဒါကြောင့်မို့လို့ဒီလိုမျိုးဟိုမြေပြင်မှာဖြစ်ပျက်နေတဲ့အခြေအနေပေါ်မူတည်ပြီးတော့ဒီမှာရှိတဲ့နိုင်ငံတွေကနေပြီးတော့ပြောကြားရတာဖြစ်တဲ့အတွက်ကြောင့်တော့ဘာပြောပြောဟိုဒီလိုအဖြစ်ကိုအဖြစ်အတိုင်းအရှိကိုအရှိအတိုင်းသူတို့ပြောကြားရတဲ့ဥစ္စာမျိုးဖြစ်တဲ့အတွက်ကြောင့်ဒီလိုတွေပြောခြင်းဖြစ်တယ်လို့တော့ဟိုကျွန်တော်သုံးသပ်ပါတယ်။ဘာပြောဟိုအတိုင်းအတာတစ်ခုတည်းတော့ပေါ့နော်။ဒီနိုင်ငံတွေအနေနဲ့သူတို့ရဲ့ယက်တီချက်ကိုပြောကြတယ်ဘောနော်ယက်တီချက်ဆိုတော့ဥမာတရုတ်နိုင်ငံဆိုရင်သူကအများတန်းဒီ country specific နဲ့ပတ်သက်ပြီးတော့သူတို့မထောက်ခံဘူးဆိုတဲ့ဥစ္စာမျိုးသူတို့ပြောတဲ့ဥစ္စာရှိရတယ်သူ့မိန်ကောမှာလည်းဘယ်ချိန်ပြောဘောနော်သူတို့ရဲ့မူကိုသူတို့ထည့်ပြောလေးရှိတယ်ဘောနော်တစ်ချိန်တည်းမှာပဲဖြစ်ပျက်နေတဲ့ဥစ္စာတွေကိုလည်းသူထောက်ပြသွားတဲ့ဥစ္စာရှိတယ်ဘောနော်ဒီရုရှားဆိုရင်လည်းသူအချက်လက်နဲ့ပတ်သက်ပြီးတော့ပဲသူပြောသွားတဲ့ဥစ္စာရှိတယ်ဘောနော်ဒါကြောင့်ပြန်ခြုံလိုက်ရင်နိုင်ငံပေါင်း26နိုင်ငံ20
ခုနှစ်နိုင်ငံလောက်ကပြောတဲ့ဥစ္စာမှာဟိုနိုင်ငံအများစုကကျွန်တော်ဟိုအားလုံးလို့ပဲပြောလို့ရတာပေါ့နော်မြေပြင်မှာဖြစ်ပျက်နေတဲ့တွေတဲ့အပေါ်မှာသူတို့တွေအနေနဲ့စိုးရိမ်နေဟိုဒီကိစ္စအမြန်ပြီးဖို့အတွက်ဝိုင်းဝန်းဆောင်ရွက်ဖို့ဆိုတဲ့ဥစ္စာတွေကိုပဲဥတီပြောသွားတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒါကတော့ဟိုရှင်းပါကျွန်တော်တို့ပြည်သူတွေခံစားနေရတဲ့ဥစ္စာတွေသူတို့သိရှိတယ်ဒါပေမဲ့တခုတည်းပဲတခုပဲပေါ့နော်ကျွန်တော်တို့ပြည်သူတွေခံစားနေတာကိုသိရှိပြီးတော့ထိရောက်တဲ့အရေးရှိမှုဘယ်လိုလုပ်မလဲဆိုတဲ့ဥစ္စာမှာတော့ဒါမေးခွန်းထုတ်เสียအနေအထားရှိတယ်လို့တော့ကျွန်တော်မြင်ပါတယ်အဲ့ဒီမှာတာမတ်ကြီးခါဒီသက်ဆိုင်ရာနိုင်ငံကိုစားပေါ့နော်မြန်မာနိုင်ငံသက်ဆိုင်ရာနိုင်ငံဆိုတာလေမြန်မာနိုင်ငံနဲ့ပတ်သက်တော့ဒီမြန်မာနိုင်ငံကိုကိုစားပြုပြီးပြန်ပြီးတုံ့ပြန်ဆွေးနွေးသွားတာလေတွေ့ရတဲ့ခါကျတော့အခုဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးကုလသမဂ္ဂမှာဒီရွေးချယ်တဲ့ဟိုမြန်မာနိုင်ငံကိုစားပြုကိုယ်စားလှယ်ပေါ့လေရွေးချယ်မယ်အနေထားရောအခုဘယ်အဆင့်ဘယ်လိုပုံစံမျိုးရှိမလဲအားလုံးသိတဲ့အတိုင်းပေါ့နော် credentials committee ကတော့ပြီးခဲ့တဲ့ September 5ရက်နေ့ကဖွဲ့ပြီးသွားပြီပေါ့နော်အခုအနေထားမှာတော့ credentials committee ကပေါ့နော်ဒီ formally တွေ့ဆုံခြင်းရှိတယ်လို့တော့ကျွန်တော်မကြားသေးဘူးပေါ့နော်ဒါပုံမှန်အားဖြင့်လည်းအဲသူတို့ကဒီ November လကုန် December လဇန်လောက်မှformal meeting လုပ်ပြီးတော့ပေါ့နော်သူတို့ရဲ့အစီရင်ခံစာကိုပြုစုတယ်ပြီးရင်အဲမျက်နှာစုံကြည့်အစည်းအဝေးကိုတင်ပြတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်အခုထိတော့ဟိုသူတို့ဘယ်လိုပုံစံနဲ့အဲဆုံးဖြတ်မယ်ဘယ်လိုပုံစံမျိုးနဲ့အစီရင်ခံစာတင်မယ်ဆိုတဲ့ဥစ္စာတော့ဟောမသိသေးပါဘူးဒါပေမဲ့လည်းပေါ့နော်ဒါအခုဖြစ်ပျက်နေတဲ့အနေအထားတွေပေါ့မူတည်ပြီးတော့ကြည့်တယ်ဆိုရင်အဲဒါအမနစ်ကပုံစံအတိုင်းသွားနိုင်မဲ့အနေအထားမျိုးရှိတယ်လို့တော့အကြမ်းမြင်တော့ပြောလို့ရတယ်ဟိုတေချာတော့ပြောလို့မရဘူးဒါပေမဲ့အကြမ်းမြင်သုံးသက်လို့ရတာတော့မှနစ်ကအနေအထားပုံစံမျိုးနဲ့ဖြစ်နိုင်တဲ့အခြေအနေရှိတယ်လို့တော့သုံးသက်လို့ရပါတယ်အဲ့ဆိုရင်တကယ်လို့တို့ကဒါထုံးစံအတိုင်းပဲဒီ credential committee ကတို့ဆုံးဖြတ်ချက်ကိုထပ်ပြီးတော့ postpone လုပ်တယ်ဆိုရင်ဒါသတ်မှတ်ကြီးကိုပဲတို့ဆက်ပြီးတော့ထားထားရမယ့်အနေအထားမျိုးရှိနေရပါတော့ဒါတော့ဟိုနားလည်ထားတဲ့ဥစ္စာတော့အဲ့ဒီအတိုင်းတော့ပေါ့နော်ဒီ status ကိုအတိုင်းသွားမယ်ဆိုတဲ့ဥစ္စာတော့အကြံဉာဏ်နားလည်ထားတဲ့ဥစ္စာပါအဲ့တော့နောက်ချက်ကကျတော့လူတွေစိတ်ဝင်စားနေတာကအခုအရင်ဟိုကုလသမဂ္ဂအတွေ့အမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ် Norin Hazel နေရာမှာအခုဘသူ့ကိုအစားထိုးခန့်အပ်မလဲပေါ့နော်ဆိုတော့အခုတမန်ကြီးကိုယ်တိုင်လည်းဒီ New York ဌာနချုပ်မှာတိုက်ရိုက်ထိတွေ့ဆောင်ရွက်နေရတဲ့ခါကျတော့အဲ့ဒီမြန်မာနိုင်ငံအထူးကိုယ်စားလှယ်ဖြစ်လာမယ့်အနေအထားပေါ့နော်အဲ့ဒါတွေကရောဘယ်လိုသိထားရလဲရှင်ကျွန်တော်ဒီမှာတော့ပေါ့နော်ဒါလည်းအဖွဲ့ဝင်နိုင်ငံတွေတော်တော်များများကလည်းစိတ်ဝင်စားတယ်ခုနလိုမျိုး23ရက်နေ့ကbriefing combined briefing မှာဆိုရင်လည်းတကယ်တော့ဒီ special envoy ကတင်ပြအားမယ့်ဥစ္စာပေါ့နော်ဟို special envoy brief လုပ်အားမယ့်ဥစ္စာဒါပေမဲ့သူမရှိတဲ့ကာလမှာတော့ကျွန်တော်တို့နိုင်ငံရေးဌာနကလက်ထောက်အတွင်းမှုချုပ်ကနေပြီးတော့သူတင်ပြသွားတဲ့ဥစ္စာရှိပါတယ်။ဒါပေမဲ့တကယ်ကြတော့ပေါ့နော်ဒီ report တွေကဒါကအတွင်းမှုချုပ်ရဲ့အစီရင်ခံစာဖြစ်တယ်ပေါ့နော်။အတွင်းမှုချုပ်ရဲ့အစီရင်ခံစာကိုသူ့ကိုအတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ်ကတင်ပြလေးရှိတာပေါ့နော်။ဒါပေမဲ့သူမရှိတဲ့အခါမှာတော့သူတို့မှာတာဝန်ရှိတဲ့ဌာနကတင်ပြခြင်းဖြစ်တယ်လို့ဖြစ်တယ်ပေါ့နော်။ဒါတော့ကျွန်တော်အားလုံးသိအောင်လည်းအတိပေးပြောကြခြင်းဖြစ်ပါတယ်ပြီးခဲ့တဲ့ဂျွန်12ရက်နေ့တည်းကဒီ special envoy Norin Hazel ကသူ့တက်တန်းပြီးသွားတဲ့အတွက်ကြောင့်ဟိုနောက်လူခံဖို့အတွက်ဆိုရင်အခုထိခံနိုင်နေမရှိသေးဘူးပေါ့နော်ဒါကျွန်တော်တို့မေးမြန်းကြည့်တဲ့အခါမှာတော့သူတို့တွေ process ကိုဟိုလုပ်နေတယ်ဆိုတဲ့ဥစ္စာလေးတော့ပါပါတယ်ဒါပေမဲ့သူတို့ကျွန်တော်ကြားသိရတဲ့ဥစ္စာတော့ပေါ့နော်သူတို့အနေနဲ့အမျိုးသမီးdata တွင်ကအမျိုးသမီးလိုမျိုးကိုခန့်ကျင်တယ်ဆိုတဲ့ဥစ္စာမျိုးလေးတော့ဟို indication တွေတော့ရှိတယ်ပေါ့နော်ဒါပေမဲ့လည်းဟိုဒီတိုင်းဖြစ်လာမလားနောက်ပြီးတော့အခြား gender ဖြစ်မလားဆိုတဲ့ဥစ္စာတော့ကျွန်တော်တို့ပြောလို့မရသေးပါဘူမြန်မာဒီမိုကရေစီရဲ့အစီအစဉ်ကိုနားဆင်ကြည့်ရှုခဲ့ကြတာပါ။မကြခင်မှာလည်းအပတ်စဉ်ကဏ္ဍတွေကိုဆက်လက်တင်ဆက်မှာပါရှင်။ VOA အစီအစဉ်တွေကို Radio ရုပ်မြင်သံကြားတို့အပြင် YouTube စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါတယ်။ VOA မြန်မာပိုင်း YouTube စာမျက်နှာလေးစာကတော့ youtube.com/voaburmese ဖြစ်ပါတယ်။တနင်္ဂနွေညချမ်း VOA မြန်မာပိုင်းအစီအစဉ်ကို
ဝါရှင်တန် DC ကနေဆက်ပြီးတော့တင်ဆက်နေပါတယ်။အခုတော့ကမ္ဘာမြန်မာမီဒီယာမြင်ကွင်းစီစဉ်ကိုကြည့်ကြရအောင်ပါ။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းကတည်းကနိုင်ငံရေးပဋိပက္ခအကျက်အတဲတွေနဲ့အတူလူမှုမှာနေစဉ်စားဝတ်နေရေးစီးပွားကုန်သွယ်မှုနေထိုင်ရက်တည်ရေးတွေပိုးပြီးတော့ကျက်တဲလာနေပါတယ်။စစ်ကောင်စီကတော့ပို့ကုန်ရငွေကိုထိန်းချုပ်တာ၊သွင်းကုန်တွေကိုကန့်သတ်တာ၊ကုန်စည်နှုံးတွေတတ်မှတ်တာလုပ်ပြီးတော့စီးပွားရေးကိုကင်တွယ်ထိန်းချုပ်ဖို့ကြိုးစားနေပါတယ်။ဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းအစီအစဉ်မှာစာရေးသူပြည်သွေးနိုင်တဲ့အတူအလိမ္မာကတင်ဆက်မှာပါရှင်အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကန်တာကနေပို့ကုန်ကရငွေကိုထိန်းချုပ်သွင်းကုန်ကိုကန့်သတ်ဈေးနှုန်းတွေတတ်မှတ်အမိန်ပေးစီးပွားရေးစနစ်နဲ့တွားနေတဲ့စစ်ကောင်စီလက်အောက်ကမြမစည်းဝါးရေးအခြေအနေအကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွင်းနိုင်ပါနန္နမင်3-4ပင်သာပါတဲ့နန္နမင်တစ်စီး900ကျပ်နန္နမင်တစ်ပိတ်သာကျပ်2000ကျွဲစီဖြစ်နေတဲ့အကြောင်းရန်ကုန်မြို့မှာနေတိုင်းသူတချို့ကသူတို့ရဲ့ Facebook စာမျက်နှာတွေမှာညီးတွားတန်အပြည့်နဲ့တင်ထားတဲ့ post တွေကိုပြီးခဲ့တဲ့သတင်းပတ်ထဲမှာတွေ့မြင်ခဲ့ရပါတယ်မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းကုန်စည်နှုန်းတက်တာနဲ့လျှက်စစ်မှုမလားတဲ့အကြောင်းတွေဟာသတင်းမဟုတ်တဲ့သတင်းလို့ပြောရမလို့ဖြစ်နေပါပြီ။ဘာကြောင့်လဲဆိုတော့ပြည်သူတွေနေ့စဉ်ကြုံတွေ့နေရတဲ့နေ့တူဝါကိစ္စတွေဖြစ်နေလို့ပါ။စောင်းစီရေတံမှုတပူးရဖို့တန်းစီနေရတဲ့ပုံတွေစတုဒိတာကျွေးတဲ့အလူတွေမှာတန်းစီစောင့်စားနေပုံတွေဟာအများစုကြီးဖြစ်တယ်အခြေခံလူဒန်းစားတွေရဲ့ဘဝအခြေအနေကိုဖော်ပြနေပါတယ်ဒါဟာမြမစည်းဝါးရဲ့လက်ရှိအနေအထားကိုရောင်ပြန်ထင်ဟနေတဲ့ပုံရိပ်တွေလို့လည်းဆိုနိုင်ပါတယ်မြမဒီမှာထမင်းကပ်ပြီးသေးတဲ့မသားမရှိဘူးလို့အရင်နှုန်းကပြောခဲ့ကြပေမဲ့အခုကတော့ကိုယ်ရှိမှရင်သေးတာတွေ့နေရပါပြီဘယ်ဆရာဝန်ကတော့ထမင်းကပ်ပြီးသေးတဲ့မသားပါလို့ထောက်ခံစာရေးပေးမှာပါလေတကယ်ကတော့ရှိနေပါပြီအခုဆိုရင်ကျွန်တော်တို့ရက်ကွက်မှာထမင်းကို3နှက်စားတာကနေ2နှက်2နှက်စားတာကနေ1နှက်အဲ့ဒီလောက်ပဲစားနေရတဲ့သူတွေရှိနေပြီလို့လှိုင်တာယာမြို့ကန်တူရဲ့ပြောပြချက်ကို2023ခုနှစ်အောက်တိုဘာလ10ရက်နေ့ကဖော်ပြခဲ့တဲ့အေယာဝတီသတင်းဌာနရဲ့စားဝတ်နေရေးပို့မှုချက်တဲလာတဲ့ရန်ကုန်ထဲကပြည်သူများဆိုတဲ့စောင်းပါမှာဖော်ပြထားပါတယ်အောက်တိုဘာလ21ရက်နေ့ VOA ရဲ့လေယာစီးပွားသတင်းမှာလဲလေယာပို့ကုန်ဒေါ်လာတန်းရာကျော်ကျဆင်းဆိုတဲ့ရုပ်သံသတင်းတစ်ပုဒ်ကြည့်ရှုရပါတယ်။အလားတူပါပဲ။အေယာဝတီသတင်းဌာနကလဲ6လအတွင်းပို့ကုန်တင်ပို့မှုအမေရိကန်ဒေါ်လာတန်း1000ကျော်ကျဆင်းဆိုတဲ့ကြောင်းမကို2023ခုနှစ်အောက်တိုဘာလ19ရက်နေ့ကဖော်ပြခဲ့တာတွေ့ရပါတယ်။မြမစီးပွားရေးအခြေအနေဆိုးရွားနေတယ်ပြည်သူလူထုစားဝတ်နေကြက်တဲနေတယ်ဆိုတာကတော့အထူးပြောဖို့လိုမယ်မထင်ပါဘူးအာဏာသိမ်းစစ်ကောင်စီဟာနိုင်ငံခြားပို့ကုန်ကရတဲ့ဝင်ငွေအပေါ်ကန့်သတ်ထိန်းချုပ်ရာကကမောက်ကမအခြေအနေတွေပေါ်ပေါက်လာခဲ့တယ်လို့ဆိုရမှာပါဘယ်လောက်ထိအခြေအနေဆိုးလဲဆိုပို့ကုန်သွင်းကုန်နဲ့စီးပွားရေးကုန်သွယ်ရေးကိစ္စတွေတာဝန်ယူကင်တွေရတဲ့စစ်ကောင်စီအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနဲ့သူ့ရဲ့လက်ထောက်ဗိုလ်မှူးချုပ်ရန်အောင်စိုးတို့ကိုအဂရိလိုက်စားမှုနဲ့ထောင်တန်းတသက်တကျွန်းချမှတ်ခဲ့ရတဲ့အထိပါပဲဒီလိုအေးအေးယူလိုက်ုံနဲ့စီးပွားရေးအခက်ခဲတွေပြီးသွားပြီလားစီးပွားရေးအကျတဲတွေကပြေလည်သွားပြီလားဆိုတော့မပြီးသေးဘူးမပြေလည်သေးပါဘူးဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းနေရာမှာဗိုလ်ချုပ်ကြီးမြတ်ထွန်းဦးနဲ့အစားထိုးခဲ့ပြီမြင်လှုပ်ထုံးလှုပ်နီးနဲ့မူဝါဒတွေကအရင်တိုင်းပါပဲတည်တာထင်ရှားတဲ့မူဝါဒပြောင်းလဲမှုမရှိသလို line of authority ကလည်းရှင်းရှင်းလင်းလင်းမရှိတာကြောင့်တွင်းကုံလိုင်စင်ချပေးတာမရှိသလောက်ပဲလို့လုပ်ငန်းရှင်တဦးထံကသိရပါတယ်။ဒူဘိုမူကြီးမိုးမြင့်ထွန်းထောက်တသက်တကျော်ဆန်သွားပေမဲ့စားအုပ်စီတင်သွင်းခဲ့တဲ့လုပ်ငန်းရှင်တွေကတော့ထောက်နှန်းဆန်ရပါမလား။ရှိတဲ့စီစိန်နဲ့ပိုင်ဆိုင်မှုအလုံးရောင်းချပေါင်နှံပေးရော်ရမလားဆိုတာတော့ကဖီစီနေကြပါတယ်။စာအုပ်စီတင်သွင်းသူတွေကိုတပိတ်တာ4000ကျပ်အများဆုံး4200ကျပ်နဲ့ရောင်းချဖို့စစ်ကောင်စီကတတ်မှတ်ပေးထားပါတယ်။ဒါပေမဲ့လည်းဈေးကွက်ထဲမှာကတပိတ်တာကို8000 1000ကျပ်ဝင်းကျင်ဈေးနဲ့ရောင်းဝယ်ကြပါတယ်။တတ်မှတ်ဈေးနှုန်းနဲ့ဈေးကွက်ပေါက်ဈေးဟာ6000ကျပ်ဝင်းကျင်ကွာဟနေပါတယ်။
ဒါကြောင့်စားအုပ်စီတင်သွင်းတဲ့လုပ်ငန်းရှင်တွေကိုအရေးယူတဲ့အနေနဲ့တပိတ်သာ6000ကျပ်နှုန်းနဲ့မိမိတို့တင်သွင်းထားတဲ့ပမာဏအတန်ကြီးအတိုင်းစစ်ကောင်စီကိုပေးရရမယ်ဆိုတဲ့သတင်းတွေထွက်နေပါတယ်။ဒီအကြောင်းကိုစားအုပ်စီတင်သွင်းတဲ့လုပ်ငန်းရှင်တွေကအခုလိုပြောပြပါတယ်။ကျွန်တော်တို့စီလောကမှာတရေ6កောင်ဆိုတာရှိတယ်။စားအုပ်စီတင်သွင်းတဲ့လက်ကြီးသမားတွေပေါ့အခုသူတို့အားလုံးအဖမ်းခံအစ်စ်ခံနေရတယ်စီတွင်းလူတချို့ကတော့ပြန်လွတ်တယ်ပြန်လွတ်တယ်ဆိုမဲ့ခေါ်မေးတဲ့ချိန်သွားရတယ်နေ့စဉ်လည်းလက်မှတ်သွားထုတ်ရတယ်ခံဝင်တဲ့နေရာတော့သူတို့အနေနဲ့စောင်းစီဘူးတွေအယောပေးရမယ်ဆိုတော့ဒုက္ခတွေ့နေကြတယ်ရတဲ့အမျက်တွေမကောက်ရှိတဲ့ပိုင်ဆိုင်မှုတွေအားလုံးရောင်းဆိုင်တော့မကြေနိုင်ဘူးဖြစ်နေတယ်တက်မှတ်ဈေးနဲ့6000လောက်ဈေးကွာတယ်ဆိုမဲ့အားလုံးကအမျက်မဟုတ်ဘူးတင်သွင်းလာတဲ့စီတွေကတချို့အဖွဲ့အစည်းတွေကိုခွဲရန်အနေနဲ့ဖရီးပေးရတာရှိတယ်ပြီးတော့ပြင်သွင်းခွင့်ရဖို့အတွက်အနာတီပဲပေးရကမ်းရတာတွေရှိတယ်ဒေါ်လာဈေးကလည်းအတက်အကျကွာချက်ကလည်းရှိတယ်ဆိုတော့လောကကမ်းရတာတကယ်မလွယ်ပါဘူးကြည့်တဲ့အတိုင်းစစ်တပ်ဆိုတော့ဘာမှနားမလဲတယ်လို့ဘာမှလည်းပြောလို့ရတာမဟုတ်ဘူးအမိတ်နဲ့ပဲရေဘူးပေါက်တာမလို့ချင်းရေပါတာပဲလို့ချင်တာလေစစ်ကောင်စီဟာအတွင်းကုန်တွေကိုကန့်တတ်ထားပြီမယ်လို့ပို့ကုန်ကိုတော့အားပေးပြီးလိုင်စင်လွယ်လွယ်ကူကူချပေးတယ်လို့လုပ်ငန်းရှင်တွေကပြောကြပါတယ်။ဒါပေမဲ့သွင်းကုန်ရငွေအပေါ်ထိန်းချုပ်ကန့်တတ်ထားတာကြောင့်ပို့ကုန်တင်ပို့ဖို့ကိုတွန်းဆုတ်နေကြတယ်လို့ဆိုပါတယ်။စေဝါတင်သွင်းတဲ့ကုမ္ပဏီတစ်ခုကိုဒေါ်လာ5000တန်လိုင်စင်ချပေးတယ်။ပြီးရင်3လအတွင်းဆေးထပ်မသွင်းပါဘူးဆိုတဲ့ခံဝန်လက်မှတ်ရေးထိုးရတယ်။ဒေါ်လာ5000ဆိုတာဆေးရနိုင်တဲ့ပမာဏဘာမှမရှိပါဘူးလို့ကုန်သည်တွေကပြောပါတယ်။ရန်ကုန်ဘရင်တော်ပွဲရုံနဲ့ကဆန်ကုန်သည်တဦးကလည်းစံသေးကိုစစ်ကောင်စီကဈေးနှုန်းတတ်မှတ်ထားတဲ့အကြောင်းပေါ်စံတဲ့အကိုတသိန်းကျ၊ရွှေဘိုပေါ်စံတဲ့အကိုတသိန်း2000ကျဈေးတဲ့ပိုမရောရဘူးလို့တတ်မှတ်ထားတဲ့အကြောင်းဒါကြောင့်တတ်မှတ်ဈေးနဲ့ရောင်းနိုင်အောင်ပေါ်စံကိုအခြားစံတွေနဲ့ရောရောင်းရတဲ့အကြောင်းသူ့အတွေ့အကြုံကိုပြောပြပါတယ်။တွင်းကုန်ပေါ်မှီပြုနေရတဲ့နိုင်ငံတစ်ခုအနေနဲ့ပြည်တွင်းမှာကုန်စီမပြတ်လတ်စေဖို့ဈေးနှုန်းတွေကျဆင်းသွားစေဖို့တွင်းကုန်ကန့်သက်ထိန်းချုပ်မှုတွေကိုစစ်ကောင်စီအနေနဲ့ဖြေလျှော့ပေးနိုင်မလား။ဈေးကွက်ပေါက်ဈေးတိုင်းလှုပ်ပေးမလားဆိုတာကလည်းမဖြစ်နိုင်ပြပါဘူးနိုင်ငံနှက်စစ်မျက်နှာဖွင့်စစ်တိုက်နေရတဲ့စစ်ကောင်စီဟာစစ်သုံးစေးအတွက်ဒေါ်လာငွေကအသေးအတန်လိုနေပြန်ပါတယ်နိုင်ငံရေးလေးလာသူတူကတော့ဈေးနှုန်းဆိုတာရောင်းလို့အားဝယ်လို့အားပေါ်မှာအခြေပြုပြီးဈေးကွက်ကတတ်မှတ်တာအစိုးရကမိန့်ပေးပြီးဈေးနှုန်းတတ်မှတ်လို့မရဘူးစီမံကိန်းစီးပွားရေးစနစ်ကျင့်သုံးပြီးအစိုးရကဈေးနှုန်းတတ်မှတ်ပေးခဲ့တဲ့တနည်းအားဖြင့်အမိန်ပေးစီးပွားရေးစနစ်ကျင့်သုံးခဲ့တဲ့ဆိုဗီယက်ပြည်တော်စုနဲ့အရှေ့ဥရောပကနိုင်ငံတွေတဝုန်းဝုန်းပြိုလဲခဲ့တာမှတ်မိကြအောင်ပဲထင်ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာလည်းအမိန်ပေးစီးပွားရေးစနစ်ကျင့်သုံးခဲ့တဲ့ဥနေဝင်းရဲ့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီမဆလာလည်းပြိုလဲခဲ့ရတယ်မဟုတ်လား။စစ်ကောင်စီလည်းအခုတိုင်ရှေ့ဆက်သွားရင်တော့မြန်မာစီးပွားရေးဟာအနည်းနဲ့အမြန်ပြိုမှာပါပဲလို့ဆိုပါတယ်ခင်ဗျာ။အဲ့တော့ဆောင်းပါရှင်ပြည်သွေးနိုင်ရဲ့ကပ္ပမြမမီဒီယာမြင်ကွင်းစီစဉ်မှာအလိမ္မာကဂူကြီးတင်ဆက်ခဲ့တာပါရှင်အခုတော့ ISP မြန်မာမြင်ကွင်းကျယ်မှတ်စုကိုကြည့်ကြရအောင်ပါတရုတ်မြန်မာနယ်စပ်ကတရားမဝင်လုပ်ငန်းတွေနဲ့ဆက်ဆက်နေသူတွေကိုဘေကျင်းအစိုးရကတိုက်ရိုက်ကင်တွယ်ဖမ်းဆီးနေတာပါ ISP မြန်မာရဲ့ဒီတစ်ပတ်မြင်ကွင်းကျယ်မှတ်စုမှာဒီအကြောင်းအရာတွေကိုအချက်လက်ခြေပြုပိုင်းခြားဖော်ပြထားပါတယ်ရှင်ဒီဒီဘက်မှာတော့ ISP Explainer အမှတ်ရှင်မှာဖော်ပြထားတဲ့အကြောင်းအရာတွေက Cyber ကြံပြုတ်မှုတွေနဲ့ Online လောင်းကစားရာဇဝတ်ကိုင်းတွေနဲ့ဆက်ဆက်သူတွေပေါ်ဘေကျင်းအစိုးရကိုယ်တိုင်ကိုင်းတွယ်နေတဲ့လူဖမ်းပွဲကိုတင်ပြသွားပါမယ်။တရုတ်မြန်မာနယ်စပ်ကတရားမဝင်လုပ်ငန်းတွေနဲ့ဆက်ဆက်နေသူတွေကိုဘေကျင်းအစိုးရကတိုက်ရိုက်ကိုင်တွယ်ဖမ်းဆီးနေပါတယ်။ဖမ်းဆီးခံရသူတွေထဲမှာနာမည်ကျော်ကိုကံတထေးတွေလည်းပါဝင်လာပါတယ်။ဒါအပြင်ဝါအဖွဲ့ UWSA ဥက္ကဋ္ဌနဲ့၄၀သူတွေကိုပါအလို့ရှိစီရင်သွင်းပြီးဖမ်းဝရန်ထုတ်ခဲ့ပါတယ်။၃လအတွင်းလူပေါင်း4690ဦးတက်မနေကိုတရုတ်နိုင်ငံပဲလွှဲပြောင်းပေးပြီးဖြစ်ပါတယ်။ဒါနဲ့တင်မလုံလောက်ပဲခေါင်းဆောင်ပိုင်းနဲ့လုပ်ငန်းရှင်တွေကိုပါသူတို့ကိုယ်တိုင်ဖမ်းဆီးလာခဲ့တာပါ။အားလုံးဟာစိုက်ဘာကြံပြုတ်မှုတွေအပြင်အွန်လိုင်းလိမ်လည်မှုရာဇဝတ်ကိုင်းတွေနဲ့ပတ်သက်နေကြပါတယ်။
ဘေကျင်းအစိုးရကိုယ်တိုင်ဖမ်းဆီးလာမှုအပေါ်စစ်ကောင်စီဘက်ကတုံ့ပြန်ပြောဆိုတာမရှိသေးပါဘူး။ဖမ်းခံရတဲ့ကိုကန့်တတိရီထဲမှာဖူလီလိုက်အင်ပါယာရဲ့ခေါင်းကိုင်တတိကြီးဦးမောင်မောင်လည်းပါခဲ့ပါတယ်တရုတ်နိုင်ငံလင်ချန်းခရိုင်ကျင်းခန်းမှာလုပ်တဲ့အခမ်းအနားတစ်ခုကိုဖိတ်ပြီးဖမ်းလိုက်တာပါ။ဥမ္မာမောင်နဲ့အတူအခြားကုကန့်လုပ်ငန်းရှင်10ဦးလည်းဖမ်းခံခဲ့ရပါတယ်။တရုတ်နိုင်ငံရဲ့စီးမြင်ဥပဒေတွေကိုချိုးဖောက်လို့ဖမ်းနေဆိုပြီးတရုတ်ရဲတပ်ဖွဲ့ကပြောပါတယ်။ဥပဒေနဲ့ညီချုံနောက်ထားတယ်လို့လည်းစစ်ကောင်စီကောင်စစ်ဝင်ရုံးကိုပြောခဲ့ပါသေးတယ်။ဒါပေမဲ့သူတို့ကိုဘယ်နေရာမှာချုံနောက်ထားတယ်ဆိုတာကိုအခုထိဘယ်သူမှမသိရသေးပါဘူး။ဘေကျင်းစစ်ကြောရေးစခန်းစီပို့လိုက်ပြီလို့တော့တရင်ချိုကဖော်ပြကြပါတယ်ဖူလီလိုက်အင်ပါယာရဲ့ကျယ်ပြန့်မှုကမြန်မာနိုင်ငံနဲ့မကတရုတ်နိုင်ငံနဲ့ကမ္ဘောဒီးယားနိုင်ငံအထိရှိပါတယ်ဖူလီလိုက်ဟာလောက်ကင်မှာအခြေစိုက်ပြီးလုပ်ငန်းပေါင်း36ခုတက်မနေလောက်ကင်နေပါတယ်ဝန်ထမ်းပေါင်း1000ကျော်နဲ့လဲပတ်နေပြီးလုပ်ငန်းအမျိုးအစားဆောင်လင်ပါတယ်။ခရီးသွားလာရေးကစလို့အိမ်ချမ်းမြေဟိုတယ်လုပ်ငန်းနဲ့ရုပ်တံဖျော်ဖြေရေးတွေအထိလောက်ကင်ပါတယ်။လောက်ကင်ကိုကန့်ကဘာတဲ့စီမံကိန်းနဲ့မန္တလေးရေတံခွန်တောင်မြို့ပြစီမံကိန်းတွေကနာမည်ကျော်ပါတယ်။အဲဒီစီမံကိန်းနှစ်ခုရဲ့တန်ကြေးတဲ့အမေရိကန်ဒေါ်လာ1ဘီလီယံနီးပါးရှိပါတယ်။ကုမ္ပဏီကို1992ခုနှစ်ကလေးကတည်ထောင်လာပြီးအစိုးရအဆက်ဆက်နဲ့ရင်းနှီးခဲ့ပါတယ်။အနာဒိန်အလောကာလာတွေမှာလဲစစ်ကောင်စီနဲ့ဗလဲနံပါတ်တင်နေတဲ့ကိုကန့်လုပ်ငန်းစုတစ်ခုပါပဲဒါကတော့ISP မြန်မာမြင်ကွင်းကျင်းမှတ်စုစီစဉ်ပါရှင်တနင်္ဂနွေညချမ်း VOA မြန်မာပိုင်းစီစဉ်ကိုဆက်လက်တင်ဆက်နေပါတယ်အခုတော့မအေးသန္နာကျော်ရဲ့မြန်မာပြည်ကပေးစာစီစဉ်ကိုနားဆင်ကြည့်ရှုကြရအောင်ပါရှင်ကင်းရှင်းပြီးတော့မင်္ဂလာပေါင်းတဲ့ပြည်စုံနေနေဖြစ်ပါစေသောရရှင်များရှင် VOE ကိုရေးလာတဲ့သောရရှင်တွေရဲ့ပေးစာတွေအီးမေးတွေပြီးတော့ VOE မြန်မာဝိုင်း Facebook စာမျက်နှာပေါ်မှာလာပြီးတော့ရေးကြတဲ့သောရရှင်တွေရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုမြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါရမရှင်အခုအရင်ဦးဆုံးသောရရှင်တွေရဲ့မှတ်ချက်တူတွေနဲ့စာချင်ပါတယ်ကိုစာမရေးဖြစ်တာကြာပါပြီ။နားဆင်ရတာကောင်းပါတယ်လို့ရေးလာတဲ့သောရရှင်ကမင်းတင်ဖြစ်ပါရင်သူကစာဖို့ရင်လည်းတော်ရုံနဲ့မရောက်ဘူးလို့ရေးလာပါရင်ဒီရပိုင်း line မသုံးနိုင်အောင် video ရေးတဲ့ကျမကြီးမကောင်းလို့ video ကပဲအားပေးနေရပါတယ်။ကျွန်တော်နေတဲ့ data က line သုံးမယ်ဆိုရင် line ကောင်းတဲ့နေရာကိုလာရပါတယ်။ video wine တော်သားများကျမပါစီလို့ဆုတောင်းပေးလိုက်ပါတယ်တဲ့။ comment တင်ဖြစ်ပါရင်နောက်ထပ်သောရရှင်တယောက်ကတော့ internet သိပ်မကောင်းတဲ့ကြားက VOE ကိုအရောက်စာရေးလာတာပါသူက VOE ဝိုင်းတော်သားတွေအားလုံးမင်္ဂလာပါတကယ်ချင်းကယူပြီးတော့ဖုန်းကင်တာဘာဖြစ်သွားလဲမသိဘူး Facebook ပျောက်သွားပါတယ်ဆိုင်ပြရအောင်ပါမယ် VOE ဝိုင်းတော်သားများနေကောင်းအဆင်ပြေကြပါစေဝန်ထမ်းတဲ့ Mackin တွေကိုလည်းအားပေးနေလျက်ပါ internet line တွေသိပ်မကောင်းလို့ PS ဆိုင်ကနေပြီးတော့အားပေးနာဆင်ကြည့်ရှုနေပါတယ်ဟုတ်ကဲ့ပါ VOE အစီအစဉ်တွေကို PS ဆိုင်ဆလောင်းကနေဖမ်းယူကြည့်ရှုသူဖြစ်ပါတယ်ဖုန်းပေါ်မှာ Facebook ပျောက်သွားတယ်ဆိုတာဖုန်းစာမျက်နှာပေါ်ကနေ application icon လေး Facebook ဆိုတဲ့အရုပ်လေးပျောက်သွားတာလည်းဖြစ်နိုင်ပါတယ်နော် VOE system ကို PS ဆိုင်ဆလောင်းကနေကြည့်တယ်ဆိုလို့အဲလိုမျိုးဂျူရုဆလောင်းကကြည့်ရှုသူတွေလူလူမိတ်ဆွေရုပ်တံ line ကနေပြီးတော့24နာရီဘက်လုံးသတင်းတွေအစီအစဉ်တွေမပြတ်တင်ဆက်ပေးနေပါတယ်ဆိုတာထပ်ပြီးတော့သတိပေးကြပါရစေ internet line ကောင်းလို့ online ကြည့်ရှုသူတွေလည်းဓာတ်ရိုက်ထုတ်လွှင့်ချိန်မအားလိုက်လို့မကြည့်လိုက်ရဘူးဆိုရင်အစ်တဲ့ပေါ်မှာအချိန်မရွေးပြန်ချိနိုင်ပါလေ VOA ပရိသတ်တွေအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်သရ
ရှင်တွေကိုကျွန်တော်တို့ VOA ကနေပြီးတော့ VOA ရဲ့ application VOA app ပေါ်ကောင်းမှုအကြံပေးကူညီဖို့အတွက်ဒီတောင်းခံတဲ့နေရာမှာသရရှင်တွေစာရေးလာကြတာရရှိပါတယ်။အဲ့ဒီမှာသရရှင်တယောက်ကတော့မြန်မာဖုန်းကောင်းကောင်းဖတ်လို့ရတော့ပါပြီခင်ဗျ။ကျေးဇူးအထူးတင်ပါတယ်။ကျွန်တော်နာမည်နဲ့အကောင့်ကိုတော့မဖော်ပြပေးပါနဲ့လုံခြုံရေးအရမှုပါ။အရင်တုန်းကမြန်မာပြည်မှပေးစာမှာစာရေးဘူးပါလေ။ VOA ကိုစာရေးမရေးပြပေမဲ့မနက်တိုင်းညတိုင်းနားထောင်ပါလေ။အခုဖုန်း app ကနေနားထောင်ပါလေခီးသွားတဲ့အခါဒါမှမဟုတ် internet line မကောင်းတဲ့အခါဆိုရင် radio ကနေနားထောင်ရတာပေါ့ TV ကနေကြည့်ရရင်တော့ screen ကြီးကြီးကြည့်ရတော့အားရတာပေါ့ဗျာဒါပေမဲ့မီးကမလာဘူးလေ Facebook YouTube တို့ကအစားပတ်ပေါင်းစုံကနေတင်ဆက်ပေးနေတဲ့အတွက် VOA မိသားစုအားလုံးကိုမြန်မာပြည်သူပြည်သားများကိုစားအထူးကျေးဇူးတင်ပါကြောင်းထပ်လောင်းပြောပြစေစားလဲအတော်ရှည်သွားပါပြီ VOA 1.2 1.3 သားများနဲ့မိသားစုအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းမေတ္တာပို့သလိုက်ပါရခင်ဗျကျွန်တော်တို့မြန်မာပြည်သူပြည်သားတွေကတော့နေ့စဉ်စိတ်ပူပင်သောကတွေဆင်းရဲဒုက္ခတွေနဲ့ရင်ဆိုင်နေရဆဲပါဗျာဟုတ်ကဲ့ပါ VOA app ကိုထပ်ပြီးတော့ကောင်းအောင်ပြင်ထားတာအဆင်ပြေရဲ့ဆိုလို့ဝမ်းသာပါတယ်နော်နောက်ထပ်သရရှင်တယောက်ကလည်းဒီအကြောင်းပဲရေးလာတာပါ UA ဆိုတဲ့သရရှင်မှာဒါမဲ့စာရေးပုံကခက်ဆင်ဆင်မလို့တယောက်တည်းလို့ယူဆမိပါတယ်။သူတို့စာရေးပြီးတော့ပို့လာတဲ့အီးမေးလ်ကတော့မတူပါဘူးနော်။ဒါမဲ့ဒီဆူတောင်းတဲ့ပုံတွေပါတယ်အကုန်လုံးကတော်တော်လေးစင်တူနေတဲ့အတွက်ကြောင့်မလို့ထပ်ပြီးတော့မဖော်ပြပါဘူး။ဒီ OA ဆိုတဲ့သရရှင်ကပထမစာထဲမှာမပါတဲ့အချက် True စာပြောထားတာကတော့အီးမေးလ်သတင်းလွှာလေးပို့ပေးပါတဲ့။ဟုတ်ကဲ့ပါ။အီးမေးလ်သတင်းလွှာပို့ပေးလိုက်ပါပြီ။နေ့စဉ်အီးမေးလ်သတင်းလွှာရရှိမယ်လို့ယူဆပါတယ်ရှင်။ရှင်တယောက်ကတော့ VOA ကနေ့စဉ်ထုတ်လွှင့်တဲ့မြန်မာပိုင်းအစီအစဉ်တွေကိုအချိန်နဲ့တပြေးညီကြည့်ရှုနားဆင်ခြင်းလို့ဘယ်အချိန်ဘလို့ဖွင့်ရမယ်ဆိုတာကျေးဇူးပြုပြီးတော့အကြောင်းပြန်ပေးပါတယ်။ဟုတ်ကဲ့ပါ။ကျမတို့အစီအစဉ်တွေကို Facebook နဲ့နောက်ပြီးတော့ရုပ်မြင်သံကြားတို့ကနေပြီးတော့လည်းအချိန်ချင်းပြန်ပြီးတော့ထုတ်လွှင့်ပေးပါတယ်။အဲ့ထုတ်လွှင့်ပြီးသွားတဲ့အစီအစဉ်တွေကို Facebook မှာလည်းတွားပြီးတော့ပြန်ပြီးတော့နားဆင်ကြည့်ရှုအချိန်မရွေးပါ။နားဆင်ကြည့်ရှုတာလုပ်လို့ရပါတယ်။ရုပ်မြင်သံကြားကဆိုရင်လည်းနောက်တစ်နေ့အစီအစဉ်မပြောင်းရင်အထိကြားထဲမှာအချိန်ချင်းပြန်ပြီးတော့ထုတ်လွှင့်ပေးနေတာပါ။ရေဒီယိုအစီအစဉ်တွေဆိုရင်ကျွန်တော်တို့မနက်ပိုင်းမနက်6နာရီကနေပြီးတော့9နာရီတစ်ချိန်ည9နာရီကနေ10နာရီတစ်ချိန်ဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်။အားရကို Facebook မှာဓာတ်ရိုက်သွားပြီးတော့နားဆင်လို့ရပါတယ်။ကျွန်တော်တို့ Facebook စာမျက်နှာ VOA မြန်မာ Facebook စာမျက်နှာကိုသွားလိုက်ပါနော်။ရုပ်မြင်သံကြားဆိုရင်တော့ရုပ်မြင်သံကြားကနေရောနောက်ပြီးတော့ Facebook စာမျက်နှာကနေရောဓာတ်ရိုက်ထုတ်လွှင့်ပေးတာကျွန်တော်တို့9နာရီခွဲကနေ10နာရီဖြစ်ပါတယ်ရှင်။ညတိုင်း9နာရီခွဲကနေ10နာရီအစီအစဉ်တကိုထုတ်လွှင့်ပေးပါရစေ။ဒါထဲမှာအချိန်ချင်းပြန်ပြီးတော့ထုတ်လွှင့်ပေးနေပါရနော်။အခုလောအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာပါစေကြောင်းအထူးမြတ်တာပို့တာစုမွန်ကောင်းတောင်းလိုက်ပါရခင်ဗျာဆိုပြီးတော့ရေးလာတဲ့တကုံမျိုးတက်ကတော့ရှင်ဥလာထွန်းဖြစ်ပါလေ VOE ရဲ့တည်င်းနဲ့တည်င်းဆောင်ပါတုတပေါင်းစုံတင်ဆက်မှုတွေဟာထူးတယ်လေပြည့်စုံကောင်းမွန်လို့ကျင့်တဲ့အားရကျေးဇူးတင်ရအကြောင်းကိုအထူးပြောချင်တာပါသိပ္ပံနဲ့ဤပညာတုတက်မှုဟာမယုံနိုင်စရာကောင်းသလိုဆက်သွယ်ရေးဤပညာတုတက်မှုကလည်းအံ့မခံပါဘာဖြစ်ဖြစ်အသက်80ဝန်းကျင်ရောက်တော့မှဒီဖွံ့ဖြိုးမှုတွေအင်တာနက်ဆွေဆောင်ဂျန်ကြီးတွေကိုတွေ့ရှိတန်လှောနိုင်တာမို့လို့ဉာဏ်ရည်နဲ့မှတ်ဉာဏ်ကမလိုက်နိုင်တဲ့ဇာကူလည်းသဘောပေါက်မိရတယ်လို့ပြောနိုင်တာပါဘာဖြစ်ဖြစ်ကျင့်တဲ့ဆရာကောင်းပါလေကျွန်တော်ကတော့တောလီသူဆရာနာရှင်ဘူနေဝင်ပြောခဲ့တဲ့စကားကိုခုတက်ကြည့်နာနေလို့မှာပဲဘာလဲဆိုတော့ခမရတို့ဗမာလူမျိုးတွေရဲ့စိတ်ဓာတ်ကိုနားလေလို့ပြောနေတာဗမာတို့ရဲ့စိတ်ဓာတ်ကိုကျွန်တော်အသိဆုံးပါဆိုတဲ့စကားပါကျွန်တော်ကြိုက်ဆုံးကတော့မန္တလေးခေတ်ကစာစုကြီးအချုပ်တန်းဆရာပီးရဲ့ကဗျာတွေးမိတိုင်းအယူနာသည်အမျိုးသားဆဲကျင်တော်တဲ့လေးဆိုရစပါဟုတ်ကဲ့ပါသောရရှင်ဦးလာထွန်းကတွေးမိတိုင်းအယူနာသည်အမျိုးသားဆဲကျင်မှာတော့ဒီလေးဆိုရဲဆရာဖေးရဲ့ခံစားချက်နဲ့ရေးလာခဲ့ပါတယ်မြန်မာနိုင်ငံကနိုင်ငံရေးအခြေအနေတွေလူမှုရေးရာကိစ္စအဝဝနဲ့ပတ်သက်ပြီးတော့သောရရှင်တွေကိုပိုင်းမြင့်တွေကိုလွတ်လွတ်လပ်လပ်ထုတ်ဖော်ရေးသားလာတဲ့စာတွေကိုလည်း VOA ကလက်ခံရရှိတာမို့အဲ့ဒီထက်ကတချို့ကိုဒီညနေပြောပြပေးချင်ပါတယ်ရှင်။ VOA ဆိုတဲ့သောရရှင်ကတော့အမေရိကန်နဲ့မြန်မာကဘရောမဒီသဟဇာတာဖြစ်မှာမဟုတ်ပါဘူးဆိုတော့သူ့ရဲ့ကိုပိုင်းမြင့်ကိုရေးလာပါတယ်။ဘာကြောင့်သူအဲ့ဒီလိုထင်နေရတာပါလဲ။အမေရိကန်နဲ့မြန်မာဟာဘလို့မှမိတ်ဆွေဖြစ်လာမှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့ယဉ်ကျေးမှုချင်းလည်းမတူတွေးခေါ်ချင်းလည်းမတူကြပါဘူး။
မြန်မာပြည်သူတွေအနေနဲ့အမေရိကန်ပေါ်အကောင်းမြင်စိတ်ထားနဲ့လေးစားဆက်ဆံပေမဲ့အမေရိကန်နိုင်ငံကလူခွင့်ရေးဆိုပြီးမြန်မာနိုင်ငံပေါ်အမြဲတမ်းအဆိုးမြင်နေတာပဲရှိပါတယ်မြန်မာနဲ့အမေရိကန်ဆိုတာဘလို့မှပေါင်းစည်းဖို့မဖြစ်နိုင်ဘူးဆိုတာမြန်မာတယောက်အနေနဲ့သိလာပါပြီ VOA ရေမြန်မာနိုင်ငံကလူခွင့်ရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့နိုင်ငံတကာအထူးသဖြင့်အမေရိကန်ပြည်ထောင်စုကဝေဖန်တာတွေပေါ်မှာဒီသောရရှင်ကန့်ကွက်ပြီးတော့ရေးလာတာဖြစ်ပါတယ်သူရဲ့ကိုယ်ပိုင်ထင်မြင်ယူဆချက်ကိုဖော်ပြပေးလိုက်တာပါရှင်သရရှင်တွေရဲ့ပေးစာတွေကိုတော့ဒီတစ်ပတ်ဒီမှနဲ့ရက်ချင်ပါတယ်ရှင်။သရရှင်တွေအားလုံးပုံမကောင်းမှုအဆင်ပြေတဲ့နေ့ရက်တွေအမြန်ဆုံးပိုင်ဆိုင်နိုင်ပါစေလို့တောင်းဆုပြုမိပါတယ်ရှင်။ Tomorrow for you မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ Radio Season တင်ဆက်မှုတွေနဲ့ပတ်သက်ပြီးတော့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ကိုယ်တိုင်တွေ့ကြုံနေရတဲ့ဖြစ်ပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ထင်မြင်ယူဆချက်တွေရင်ဖွင့်စာတွေရေးတင်ကြတယ်ဆိုရင်တော့ကျမတို့ view ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်အီးမေးလ်ကနေစာရေးမယ်ဆိုရင် bambi@viewnews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးတော့ရေးသားပေးပို့နိုင်ပါ යි Facebook အသုံးပြုတဲ့သူတွေအနေနဲ့လည်း view bambi's news ဆိုတဲ့ view မြန်မာပိုင်းရဲ့ Facebook စာမျက်နှာကိုတွားပြီးတော့မှတ်ချက်တွေလာပြီးတော့ရေးနိုင်တယ်လို့ပြည်မြန်မာပိုင်း Facebook Messenger ကနေပြောလဲစာရေးပို့လို့ရပါတယ်။ Thora Shin ကြီးကတုံ့ပြန်အကြံပြုလာမှတွေကိုစောင့်မျှော်ကြိုးစွနေပါတယ်ရှင်မြန်မာနိုင်ငံနဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့ View မြန်မာပိုင်း Thora Shin ရဲ့ဝေဖန်ကြံပေးစာတွေရင်ဖွင့်စာတွေနဲ့ဒေသချင်းတောင်းလာတွေကိုတနင်္ဂနွေနေ့ညပိုင်းနဲ့တနင်္လာနေ့မနက်ပိုင်းအချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်။ရေဒီယိုကနေဖမ်းယူနားဆင်နိုင်တဲ့အပြင်ရုပ်မြင်သံကြားကနေပြောလဲထုတ်လွှင့်ပေးနေသလို View မြန်မာဝိုင်း Facebook စာမျက်နှာနဲ့ YouTube စာမျက်နှာတို့ကနေပြောလဲထုတ်လွှင့်ခြင်းနဲ့တပြိုင်တည်းတိုက်ရိုက်နားဆင်နိုင်ပါတယ်။ထွန်းထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook နဲ့ YouTube ပေါ်မှာပြန်ပြီးတော့နားထောင်နိုင်သလို View Internet စာမျက်နှာနဲ့ဖုန်းပေါ်က View App ဒီမှာလည်းတွားပြီးတော့နားထောင်ကြည့်ရှုနိုင်ပါတယ်။ကျမတို့ရဲ့ VOA app နာမည်က VOA Bambies ဖြစ်ပါတယ်။ကျမတို့ရဲ့ internet စာမျက်နှာလိပ်စာက bambies.voanews.com ဖြစ်ပါတယ်။ကျမအေးသနာကြပါ VOA ကိုလည်းစာရေးကြပါအောင်နော်။သရရှင်တွေအားလုံးဘေးရန်တွေကင်းရှင်းရွှင်လန်းချမ်းမြေကြပါစေရှင်။မဲဒနာကျော်အပတ်စဉ်တင်ဆက်နေတဲ့မြန်မာပြည်ကပေးစာအစီအစဉ်ပါရှင်။ဒီအစီအစဉ်မှာ VOE မြန်မာပိုင်းကထုတ်လွှင့်နေတဲ့ကဏ္ဍတွေနဲ့ဒီသတင်းတွေနဲ့ပတ်သက်ပြီးတော့ဝေဖန်အကြံပေးကြတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။ VOE မြန်မာပိုင်းရဲ့ထုတ်လွှင့်တဲ့အစီအစဉ်တွေကို website စာမျက်နှာဖြစ်တဲ့ burmese.voanews.com မှာလည်းအချိန်မီ၍နားဆင်ကြည့်ရှုနိုင်ကြပါတယ်ရှင်။အခုတော့ကဘာတလွားထူးခြားဆန်းများသတင်းများအစီအစဉ်ကိုကြည့်ကြရအောင်ပါ။ဒီတစ်ပတ်အတွက်ကတော့ဒိမတ်နိုင်ငံကလဂိုလန်ကစားကွင်းကြီးထဲမှာဟောလိုဝင်းတဆေပွဲတော်ရာသီအမီကြောက်စရာအယုတ်တွေကိုလဂိုတုံးတွေနဲ့ဖန်တီးပြသထားပါတယ်။တခါမက္ကဆီကိုနိုင်ငံမက္ကဆီကိုစီးတီးမြို့တော်မှာအယိုးကြောက်တွေလိုဝစ်ဆင်ထားတဲ့လူထောင်ပေါင်းများစွာစီတန်းလှည့်လည်ခဲ့ကြပါတယ်။ဒီလိုကဘာတလွားကထူးခြားဆန်းပြသတင်းတွေကိုကိုငိမ့်ချက်နဲ့အတူမက္ခင်ဖြူတွေကပြောပြမှာပါ။ဒိမဲ့နိုင်ငံကလေဟူလန်ကစားကွင်းကြီးထဲမှာတော့ဟောလိုဝင်းတဆေကြီးပွဲတော်ရာသီအမီကြောက်စရာအယုတ်တွေကိုလေဟူတုံးတွေနဲ့ဖန်တီးပြသချပါရယ်။ရွှေဖြုံသီးပင့်ကူကျွတ်နဲ့မိုးဝင့်ကြီးတွေကိုလေဟူတုံးတွေအသုံးပြုဖန်တီးထားတာဖြစ်ပြီးတော့ဒီလေဟူတုံးတွေကိုပဲအသုံးပြုပြီးအကြီးဆုံးရွှေဖြုံသီးကြီးတစ်လုံးကိုလည်းဖန်တီးထားပါရယ်။ဒီစံချိန်တင်ရွှေဖြုံသီးကြီးဟာဆိုရင်ဖြင့်အကျယ်8.2ပေအမြင့်4.9ပေနဲ့ဒု6.9ပေရှိပါရယ်။အချင်းရပြည့်သတင်းပတ်သုံးပတ်ကြာလေကိုတုံးတသိန်းလောက်ကိုသုံးပြီးတော့ဖန်တီးထားတာပါ။လာရောက်လက်ပတ်တွေအနေနဲ့သူတို့ကိုယ်ပိုင်ရွှေဖြုံသီးတွေရုပ်တွေကိုဖန်တီးနိုင်ပြီးတော့အခုလိုပွဲတော်ကိုဟောလိုဝင်းရာသီကုန်ဆုံးနဲ့နိုဝင်ဘာလ5ရက်နေ့အထိကျင်းပသွားမှာဖြစ်ပါရဲ့ရှင်။မက္ကဆီကိုနိုင်ငံမက္ကဆီကိုစီးတီးမြို့တော်မှာပြီးခဲ့တဲ့ပတ်ကအယိုးကြောက်တွေလိုဝစ်ဆင်ထားတဲ့လူထောင်ပေါင်းများစွာစီတန်းလှည့်လည်ခဲ့ကြပါရယ်။ကွယ်လွန်သူများနှင့်အထိမ့်မှတ်ပွဲတော်အဖြစ်ကျင်းပတာဖြစ်ပြီးမ
မက္ကဆီကိုနိုင်ငံကထင်ရှားတဲ့အရိုးကြောက်ပုံလာကက်ထရီနာပုံစံဝစ်ဆင်ကြတာပါဝယ်လွန်သွားကြတဲ့မိဘဆွေမျိုးတငယ်ချင်းတွေကိုအောက်မေ့သတိရတဲ့အနေနဲ့ကျင်းပတဲ့ဒီပွဲဟာစပိန်ကိုလိုနီအချိန်မတိုင်ခင်ကယဉ်ကျေးမှုတစ်ခုဖြစ်ပါတယ်လာကက်ထရီနာအရိုးကြောက်ပုံစံကတော့အနုပညာရှင်ဟိုဆေးဂွာဒလက်ပက်ဆိုဒါကဖန်တီးခဲ့တာပါနိုဝင်ဘာလ2ရက်နေ့မှာကြားရောက်မဲ့ကွယ်လွန်သူများနေအထိမ်းမှတ်ပွဲတွေဟာဒေသခံဌာနီတိုင်းရင်းသားတွေရဲ့ယဉ်ကျေးမှုနဲ့စပိန်ရိုးရာတွေပေါင်းစပ်ထားတာဖြစ်ပြီးစပိန်စကားပြောနိုင်ငံတွေဖြစ်တဲ့မက္ကဆီကိုဂွာတီမာလာပီရူဘိုလီးဗီးယားနဲ့အီကွေဒေါ်နိုင်ငံတွေမှာဆင်နွှဲကြပါတယ်ခင်ဗျာမက္ကဆီကိုနဲ့မက္ကဆီကိုစီးရီးကပြတိုက်တစ်ခုမှာတော့လူနဲ့ခွေးတွေအတူတူနုပညာခံစားနိုင်မှုပြပွဲတစ်ခုပြသထားပါတယ်တမာယူပြတိုက်ကစုဆောင်းထားတဲ့မော်ဒန်အမှုပညာလက်ရာတွေခင်းချင်းပြသထားတဲ့ဒီပွဲကိုလူသားတွေနဲ့အတူခွေးတွေပါခန်းစားနိုင်အောင်ဖန်တီးထားတာပါဒီပြပွဲဟာခွေးကိုဘယ်နေရာသွားသွားခေါ်သွားခြင်းကြတဲ့ခွေးပိုင်ရှင်တွေနဲ့သူတို့ရဲ့ခွေးတွေအကြားမြစ်တာတန်ရုံးစင်တွေကိုပိုးပြီးတိုးပွားလာစေဖို့ရည်ရွယ်ပါတယ်ရှင်ဣသရေလ်ပါလက်စတိုင်းပြည်ပခါကိုငြင်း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 ဖြေရှင်းဖို့တောင်းဆိုတဲ့အနေနဲ့ပြည်သစ်နာမည်ကြီးတောင်တက်သမားတဦးဟာပဲရစ်စီးပွားရေးရပ်ကွက်ကအထက်မြင့်အဆောက်အုံတစ်ခုကိုတွေ့တက်ခဲ့ပါတယ်။ပြင်သစ်ပင့်ကူလူသားလိုလူသိများတဲ့အလိန်ရောဘတ်ဟာအမြင့်မီတာ220ရှိတဲ့ဟက်ကလာမျောစင်ကိုတွေ့တက်ပြခဲ့ပြီးအချိန်2နာရီကြာခဲ့ပါတယ်။ဣသရေလ်ပါလက်စတိုင်းပြည်ပခါမှာဘယ်ဘက်ကမှမလိုက်ပဲရေရှည်ခံတဲ့ငြင်းငြင်းရဖို့အတွက်စပွဲဝိုင်းမှာထိုင်ပြီးဆွေးနွေးအဖြေရှာကြဖို့ကိုလည်းသူကတိုက်တွန်းခဲ့ပါတယ်။မဆွေးနွေးဘူးဆိုရင်တော့တတိယကဘာစစ်ဖြစ်ခံနီးပြီလို့လည်းပြောဆိုသွားပါတယ်ခင်ဗျာ။စပိန်နိုင်ငံမက်ဒရစ်မြို့မှာပြီးခဲ့တဲ့သတင်းပတ်ကသူ့အုပ်ကြီးမြို့လေကောင်ကလမ်းတွေကိုဖျက်တမ်းချီတက်ခဲ့ကြပါတယ်။လမ်းမပေါ်မှာကားတွေအစားသူ့အုပ်ကြီးကိုတွေ့ခဲ့ရတာဖြစ်ပြီးတော့ဒီသူတွေဟာနှစ်စဉ်စောင်းခိုတဲ့အနေနဲ့စပိန်နိုင်ငံတောင်ပိုင်းကမျက်ခင်းတွေစီချီတက်ကြတာပါ။1994ခုနှစ်ကတည်းကစပိန်ပါလီမန်ကအသိအမှတ်ပြုပေးခဲ့တာဖြစ်ပြီးအဲ့ဒီနေ့မှာရိုးရာအတိုင်းဝစ်ဆင်ထားတဲ့တိုးထိန်တွေဟာတိုးတွေကိုရှေ့ရခင်လမ်းကြောင်းအတိုင်းခေါ်သွားကြတာဖြစ်ပါတယ်ရှင်ကဘာတလွားထူးခြားစံပြသတင်းတွေကိုကိုငင်းချက်နဲ့အတူမက်ခင်ပြူတွေကပြောပြသွားတာပါဒီစီစဉ်ကို VOA မြန်မာပိုင်းရဲ့TV သတင်းအစီအစဉ်မှာလည်းကြည့်ရှုနားဆင်နိုင်ကြပါရရှင်အခုတော့နောက်ဆုံးရဒီမြန်မာနဲ့နိုင်ငံတကာသတင်းတွေနဲ့ပတ်သက်လို့သတင်းအချင်းချုပ်ကိုမက်ခင်လေးကပြောပြမှာပါရှင်ကြံကြားရေးဝန်ကြီးဟောင်းဦးရထွတ်ကိုမဟုတ်မမှန်သတင်းတွေရေးသားဖြန့်ဝေခဲ့တဲ့ဆိုတဲ့စွဲချက်နဲ့စစ်ကောင်စီကဖမ်းဆီးလိုက်ပါတယ်လူမှုကွန်ရက်စာမျက်နှာပေါ်မှာမဟုတ်မမှန်သတင်းတွေကိုရေးသားဖြန့်ဝေခဲ့တဲ့အတွက်ဦးရထွတ်ကိုပုံမှန်905ကစစ်တပ်ဘော်ကြီးညိုပြက်စီမှုနဲ့အောက်တိုဘာ28ရက်စနေနေ့ညပိုင်းမှာဖမ်းဆီးအမှုဖွင့်စစ်ဆေးနေကြောင်းစစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကြံကြားရေးဝန်ကြီးဟောင်းဖမ်းခံရတဲ့အပေါ်စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းဘက်က VOE ကိုအတည်ပြုပေမဲ့ဘာကြောင့်ဖမ်းဆီးသလဲဆိုတာနဲ့ပတ်သက်တဲ့မေးချိန်မှာတော့ဖြေဖို့ငင်းဆန်သွားပါတယ်ရှင်ဂါဇာတိုင်းရောင်ဒေသမှာအခြေအနေတွေဟာနာယီနဲ့အမျှဆိုးဝါးနေကြောင်းကုလသမဂ္ဂထွေထွေတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကပြောကြားလိုက်ပါတယ်။နီပေါ်နိုင်ငံကိုရောက်နေတဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်ကအစ္စရေးဟာမတ်စစ်ပွဲမီးတောက်လောင်နေတဲ့အကျိုးဆက်ကိုသတိပေးသွားတာပါ။သူဟာကာတာနိုင်ငံမှာအစ္စရေးဟာမတ်အရေးဆွေးနွေးပြီးတဲ့နောက်၄ရက်ကြာခီးစဉ်ပြည်နီပေါ်နိုင်ငံကိုရောက်နေတာပါ။လူသားချင်းစာနာထောက်ထားမှုဆိုင်ရာအပြစ်ခတ်ရဲစေးရေးတရားခံအားလုံးကိုချွင်းချက်မရှိလွှတ်ပေးရင်ဂါဇာပြည်သူတွေရဲ့လိုအပ်ချက်နဲ့ကိုက်ညီတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကယ်ဆယ်ရေးပစ္စည်းတွေပို့ဆောင်ပေးဖို့အတွက်လည်းသူကပြောသွားပါသေးတယ်။ပင်လယ်နက်နဲ့ခရိုင်းမီးယားကျွန်းဆွယ်တွေကညပိုင်းတိုက်ခိုက်မှုတွေမှာဒရုန်း36ဆင်းပစ်ချခဲ့တယ်လို့ရုရှားကဒီနေ့ပဲပြောပါတယ်။ယူကရိန်းဘက်ကတော့ဒီတိုက်ခိုက်မှုနဲ့ပတ်သက်ပြီးတစုံတရာထုတ်ဖော်ပြောဆိုတာမရှိပါဘူး။ဂျပန်မှာလုပ်တဲ့ G7 အဖွဲ့တွေရဲ့ဆွေးနွေးမှုအပြီးပူးတွဲထုတ်ပြန်ချက်မှာတော့ရုရှားကျူးကျော်စစ်ကိုရက်စက်ကြမ်းကြုတ်ပြီးတရားမျှတမှုမရှိတဲ့တရားမဝင်ကျူးကျော်စစ်လို့ဖော်ပြထားပါတယ်။ဒါပြင်ရုရှားနိုင်ငံမှာရှိတဲ့တက္ကသိုလ်တွေမှာနိုင်ငံရဲ့စီးပွားရေးလူမှုရေးပညာရေးဆိုင်ရာဆွေးနွေးမှုတွေမှာအပြူသဘောမဆောင်တဲ့ဆွေးနွေးမှုတွေကိုမလုပ်ဖို့တားမြစ်ထားကြောင်းဗြိတိန်ကာကွယ်ဝန်ကြီးဌာနကဒီကနေ့ပဲပြောပါရတယ်။ဒါဟာစစ်တွင်းရုရှားနိုင်ငံရဲ့သတင်းအချက်အလက်တွေကိုရယူဖို့အတွက်ကန့်သက်လိုက်တာဖြစ်ပြီးမူဝါဒရေးရာကိစ္စရပ်တွေကိုပုံမှန်လေးလေးဆွေးနွေးနိုင်မှုပုံမှန်ခက်ခဲစေတယ်လို့လည်းဗြိတိန်ကာကွယ်ဝန်ကြီးဌာနကပြောပါရရှင်။
ဒါကတော့တနုနေညချမ်းအတွက်သတင်းချင်းချုပ်ကိုမခင်လေးကပြောပြသွားတာပါကျမတို့အခုဒီကနေ့တနုနေနေရစပြီးတော့ VOE မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကို line to meter 19 kHz 15653 line to meter 25 kHz 11803 line to meter 32 kHz 9335တို့ကနေဖမ်းယူနားဆင်နိုင်ပါတယ်ရှင်ကျမတို့အစီအစဉ်ရဲ့ဒီကနေ့ညအတွက်အစီအစဉ်ထုတ်လွှင့်ရေးမှုကတော့ကိုရန်နိုင်ပါအတန်ဖန်းအင်ဂျင်နီယာကတော့ Helen ဖြစ်ပါတယ်။ရုပ်တံအင်ဂျင်နီယာကတော့ Tiran Wan ပါရှင်။ VOE မြန်မာပိုင်းစီစဉ်တွေကိုနားဆင်ကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။